ရှာနေရတာ။ဆန္ဒသုခတခုလည်းပဲအတွက်မာနမာ။ဆောစောပြောသလိုမိမိတက်ကထားတဲ့ချမ်းသာပဲကွာနေမယ်။အကုန်လုံးကတော့ဘာအတွက်ရှာနေ။ဆန္ဒသုခ။အေးဒီလင်္ကာလေးကဘယ်သူရေးတာလို့ထင်လဲ။နင်းနေရရမဟုတ်ဘူးပရိသတ်ကြီးရေးခဲ့တာ။
PCR ဒါကြောင့်ကတခုမြနိုင်လောကအထုအကုန်စုဤတဲ့နောက်တစ်ပိုက်ကပူပူရွာရွာမြင်းနှမြလေဒုက္ခဘောချီလုံလသည်ဤပူပူရွာရွာမြင်းနေရတဲ့လူမနှမြဒိသိလှုပ်ရှားနေတဲ့လှုပ်ရှားမှုထဲကဒုက္ခချမ်းသာရဖို့ကြည့်ပဲလုံလဥဒ္ဓဟာစိုက်နေကြတာအဲ့ဒါမှန်လားမှန်ပါဗျာဒါကြောင့် ဒီစကားလေးအသေးပဲနှစ်ခုပဲရှိတယ်တလောကလောကမှာရှိနေတဲ့လူသားတို့အလုံးနေစဉ်ရှာဖွေနေတာဒီချမ်းသာတော်လာဆင်းရဲတော်ရှိပါရဲ့ဗျာအဲ့ဒီချမ်းသာကြတော့ပြိတ္တရေမျိုးစုံမရှိဘူးလားရှိပါရဲ့ဗျာတချို့တဲ့ကျောပုဂ္ဂိုလ်တွေကကိုချမ်းသာလေးရဖို့လုပ်ပဲရှာတာရှိတယ်တချို့တဲ့ကျောပုဂ္ဂိုလ်ကြီးကြတော့စိတ်ချမ်းသာကိုအဓိကရှာကြတာရှိတယ်ရှိဘူးလား ကောင်းကောင်းလေးနေကောင်းကောင်းလေးစားပြီးကောင်းကောင်းလေးအိတ်နေရင်တော့ဟန်ကြလိုက်တာဆိုပြီးတော့ရုပ်ပိုင်းဆိုင်ရာချမ်းသာကိုဦးစားမပေးဘူးလားပေးပါဗျာတချို့တချို့ကြတော့ပြိဿရေစိတ်ပိုင်းဆိုင်ရာတော့ဟာပူလောင်လိုက်တာညီငွေစရာကောင်းလိုက်တာပင်မလိုက်တာဆိုပြီးတော့ပူလောင်ညီငွေပင်မနေတဲ့စိတ်ကလေးချမ်းသာဖို့ရန်အတွက်မရှာဘူးလား ကိုယ်ချမ်းသာကိုအာယုံပြုတဲ့ပုဂ္ဂိုလ်ရုပ်တရားအတွက်ချမ်းသာကိုရှာမယ်စိတ်ချမ်းသာကိုအာယုံပြုတဲ့ပုဂ္ဂိုလ်ရဲ့အတွက်ကြတော့စိတ်ချမ်းသာကိုအာယုံပြုပြီးတော့ရှာမယ်ဤကုဏ္ဏကပြောသလိုမိမိရာမယ်စီဝါဥစ္စာတွေမြန်မြန်တိုးပွားခြင်းနဲ့ပုဂ္ဂိုလ်ကစီဝါဥစ္စာချမ်းသာကိုရှာမယ်မရှာနိုင်ဘူးလားရှာပါဗျာဘာပဲရှာကြပြိဿရေနောက်ဆုံးတော့ရုပ်ချမ်းသာစိတ်ချမ်းသာတွေအတွက
ga atu aku su i de di lu le o khwe lai cha ta sha ni da la sin ye sha ni da la so yin su lai san pa ri dai be ba ma twa su ma cha ta e a di lu le mo di pu pu ywa ywa myin na mya ni dukkha bhu ji long la di pu pu ywa ywa myin na mya tattawa a long ma cha ta ya bhu ji be long la uddaha sai ni da ဒီတော့ဒုပရိသတ်ကိုစဉ်းစားလိုက်နေစဉ်ချမ်းသာရှာနေတာလားဆင်းရဲရှာနေတာချမ်းသာရှာနေတာရှာနေတဲ့ချမ်းသာတွေရရလားလို့ပြီးရပါဘူးရပါဘူးရတဲ့အခါရပါဘူးမရတဲ့အခါမရပါဘူးဟုတ်ရတဲ့အခါရမယ်မရတဲ့အခါမရဘူးပရိသတ်ရင်အကုန်လုံးကတော့ရရမရရပါပဲရှာနေတာလားချမ်းသာရှာနေတာဒီတော့ ချမ်းသာရှာနေတဲ့ပုံကိုယ်တွေဒီကနေ့ဘုရားရှင်တော်မြတ်မိန့်ကြားခဲ့တဲ့ချမ်းသာကိုဘယ်လိုရအောင်ရှာမလဲချမ်းသာကဘယ်လောက်ကြာကြာခံတယ်လဲဘယ်ချမ်းသာကဘယ်လောက်မြန်မြန်ပြတ်ပြီဘယ်ချမ်းသာကဘယ်လောက်ကြာကြာခံတယ်လဲဆိုတာလေးကိုကိုယ်စိတ်နဲ့ကိုယ်ရုပ်ရှာနေတဲ့ချမ်းသာမှာညီမြချင်းဖြစ်ပြီလားဆိုတာလေးကိုစကားလေးပြောရင်းနဲ့ဟောပေးမလို့ဟုတ်လားဒီအားလုံးတို့တမဆွေတော်မျိုးတော်
ဘုရားရှင်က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 ဘုရ
ယ်ဆိုတာလေးကိုသိစေချင်တော့အဲဒါဘုရားရှင်တော်မြတ်ကမိန့်လိုက်တဲ့စကားလေးမင်းတို့ဒီဘဝမှာမင်းတို့လိုချင်နေတဲ့ကာမဂုဏ်အာယုံလောကီချမ်းသာတွေလိုချင်နေဆိုရင်နဲ့ချမ်းသာရှာတဲ့အခါနံပါတ်1ဥဋ္ဌာဏနံပါတ်5ထာကြွလုံးကဝရိယတရားနဲ့ပြည့်ကိုပြည့်စုံရမယ်ပရိသတ်ရဲ့ဘာနဲ့ပြည့်စုံရမလဲပညာကိုချမ်းသာဆိုပြီးတော့တက္ကထာရှင်နေတဲ့ပုဂ္ဂိုလ်ရင်ပညာရှာတဲ့အခါမှာထကြွလုံးလဝရိယတရားပြည့်စုံမှမိမိလိုချင်တဲ့အောင်ပန်းကိုရမယ်။ဇီဝရှာနေတဲ့ပုဂ္ဂိုလ်ရင်မိမိဤမန်းတဲ့ဇီဝဥစ္စာတွေပိုင်ဆိုင်ခြင်းနဲ့ရခြင်းနဲ့ဆိုရင်အဲဒီပုဂ္ဂိုလ်လည်းပဲဥဒ္ဒနာသမ္ပဒါ
tha jwa long la wariya daya shi ma ya me di dai me pa dai yi aya ya ma aung smien mu pai san mu ko lo chin ne pogo dai di mi mi yi man da ne chan da ko ya mo so yin a yi ji song number 1 a chat ka uthana tambara de tha jwa long la wariya chi ko shi ya me pe pa dai da ve tu main na phaya main na ตะบงนี่ก็ตกใจไกลห้อยดิญะบีไม่ตัดน่ะนะเจ้าช็อปปွက်ลุยนี้ก็เปล่าอย่างเดี๋ยวอกุโดเนี่ยน่ะปริตัติเนี่ยเตียห้วยก็ลาเลยมิมิโกไรก็เตียลาเจนเนี่ยสิมิมิยกก็มิมิก็เลยเฮ้ตั้วมั้ยเตียห้วยโกไรปริตัติเนี่ยวริยะเตียหมองเต็มมาลายยอมมาครับครับเดี๋ยวกูปริตัติดิเนี่ยโหลาลาแล้วอุทธานะตัมปทาเนี่ยวริยะเนี่ยทัดทัดตันตันตั้วยาตะ ตัวเราเนี่ยตีบีอ่ะลาได้สึกาท้ายงูซ้อมมาดิบุญนี่ห้อยยังไม่ห้อยยังหนีสุบิ๊ดท้ายซ้อมมาแล้วอุทธานะตัมปนาวริยะไม่ใช่เว้ยเนี่ยยาบไม่เอาถ้าจะปริตัยฉันน่ะโหชาเจนเนี่ยอาการมาเลยดีใจมั้ยพี่ๆโดดตีตะย้าเนี่ยฉันน่ะยาบ่เตย้านาจาได้ไอ้เจ้าหมู่ยาบ่สอยขอเรียนเนี่ยมันงาไอ้หมอผู้งาลั้นหมอผู้งาเนี่ยบ่ผู้ตลอดลั้นบ่มาท้ายพี่โดดพุ่นนี่ขอได้เตียลี มีลีลาอนันต์ย่อมย่อมเมียได้เฉยนี้ตรงกาตนายนาอุ้มเลยโดยอุทธานะตัมปทาลีเนี่ยลาไล่ตาอกุไม่อยากพูดล่ะครับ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 
ဘာဖြစ်လို့စောင်းရှောက်မှုနည်းကုန်လာလဲလူတော်တော်များများမရှိခင်တုန်းကနေသာစားတာပွားတာလာတာကဆင်ញံတတ်ပေမဲ့ရှိလာလို့ရှိရင်ပြိတ္တာရဲ့လက်ထိတ်ကဆိုင်တော်မှာကိုယ်နဲ့မဆိုင်ဘူးလို့မထင်လာဘူးလားဟုတ်ပါဘူးဟိုဘန္တာလေးကဟောတယ်လေးကမှာဘာဒီလိုမျိုးပဲဒါမျိုးတွေစားတယ်ဘုရားဒါမျိုးမစားတတ်ဘူးလေသာလေးကသာပြောင်းမလာဘူးလားခေစားမရှိသေးဘူးအဲ့ဒါလောက်ကတော့ပြိတ္တာရဲ့
Hari niya yoga ni sabi ro agono mo piang dua lai da. Piang yin ne lu atai ngawa daji daji ne piang dua lai akha. Arakha tamada nere kogori. Chilawi bhajyatanari le. Dekari soya ne echi dhuta. Nene li abyo pali ni pala gandhi. Lulai mo mabyo puno arakha tamada. Mimi bayi sanggup ya le siwago, sahaja mu nenar le ludoro nyamnya cile, ia dia macam saya mendua bula, jauh jauh lirik melau la, tiap bini tiap tuai la lirik mendua bula, lawi, edi doa le tuo doa cawan ayai kaya bi, oh, pui lawi, di laut saya doa le dati le, tegari soile asinnya melaya bayi sanggup li boma mandanya ne. Iko bawa bina ga wainare, waini dego piang biro lakhan lai do, ini tu dah padabi, bima tu tercium ayak kan ya bi. Tergali di daerah tu, tercium tergamari mah di sini di masih mula. Pijat siapa zalim cewa lawi sura hawa luya tu ngudi dia mah naono ni malin naono, naono naono ni nama payen payen ya berita itu tuh ini mana tuh mahmo, tuh ini mana gua mahmo. Perdaya, noga dua, hani loyen loyen eh, masih ada si orang si ada si hani nyai nyai eh, perdaya, lulai kau malah ni bimeh, lupa ya mac cuit tu ne dia masih mula. Oh perdaya, ajar lagi, cobaun insyaallah. Dagari edi doa ya kaya dalo, dagamari lewe mani daya puri dato ya kaya dade. Ak, guna kau ni arakat nama dah, sah sah dia sing nenoi, malahula. Ini loh perdaya. Ini doa, ini doa ayah kan ya dulu. Akha doa, lawan zalia le, balah dani, balah ola. Tegar dia awi seni. Poyro ne, toto kenge bale. Poyro ho ngezenga, jeda tu kuma tawon jarona. Ini jeda ola toto tawon cibale. Toto perdaya, tegar le nonto le tegar. Tua tu si masih ho nengenya masih masih mubi. Kalau ni dah tu biola sih, di ni dah amal ni biola apa dah tu bocah ni malu, pinter dek amal ini. Ha, tengah ini di ni piang tu bala. Tu adzan lah, jodoh dah ada orang orang ni ni. Tu lese lah sih, tu dok ni siapa tu boleh lah ni. Kau tu ada jam zaman yang ada kemarin, tapi mui dia buka kau ni sekarang ni. Tu ada lese, tapi dia mah terus jin ni. Tu ada sekarang ni kau ni. Pemu di ni yang mana cinta tu. Tapi orang menar ini berdua orang, abian ini berdua asyik membiu, terus ni orang pelik balik yang ini balik kubah bumi, ha? Kau bawa apa jawab? Kau leh doa dek nama lembu ni. Kau jaga orang berita, aku majalah itu terima mina itu. Ini orang kau doa ni, babi tu leh. Dagar dia nara cuci dia, biaya dia dagar ni bikau senai deh. Berita ni, jauh la, ha? Dagar web ni, dagar mah web ni, oh dah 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 dah. กูต้องการลีลาเลี้ยงกองวุ่นยาลีเลี้ยงกองโน่ไปใส่ไหนอาราคาตั้มบะดาสองเสาทิ้งทิ้งเนี่ยใส่เนื้อหน่อยเอริบยัดนาเรียมาสาวละเนเน่เลยป่วยลาเร่ป่วยพี่เห็นหลังซาลีเร่ปาลาเด็ดเด้อ๋อที่คิดได้มันนีลามันนีลานีลาเนี่ยเห็นเนี่ยเลี้ยงช้างดาลามันได้อเมริกาเดลูโอนี่ช้างดาลูท้าวจ้าท้าวจ้าพี่เนี่ยมอมมามอมมาพี่เนี่ยได้มามาเจอเนี่ยเชื่อใจโดนเราเองก็เลยไม่ได้ นักข่าวต้องการเราใช่ป่ะมาดูเราเนาะเราบ้านอะไรไม่เข้าไปก็ป่ะเบี้ยปุ้ยเบี้ยเบี้ยปุ้ยว่าเบี้ยขมยังไม่รู้ลาเบี้ยอะไรวะใช่ไหมได้ใส่สามีอะไรไม่มีสิ่งนั้นล้านเนี่ยมาจีไรยักษ์วันเนี่ยมาจีไรเบี้ยได้อักขะโดดานเนี่ยนี่เจนยานี่ยักษ์วันที่พี่อะไรเลยก็มีสิ่งนั้นได้ยังไอที่โดดานอักขะโดดานเราก็ใช่โดดานบัดดงก็ตูระโดดานอัตตาอุซาลีเดียวมาบาลาวะบาลานี่ได้ยัง โอ้ด่าหน้าตามาด่าชาลูชาไหนอาราคาตามาด่าสาวชาวมูเนี่ยที่บอกว่าที่บอกว่าชาลีเนี่ยชาหน้ายามมาลาไม่เอาอย่าบูกงน้อยเลยไหมอาจารย์เดี๋ยวเนี่ยมีอยู่สูนับตัวตัวด่าตัวสาลีนี่ปาลามีนับมาลีกันหรอป้าป้าไม่ได้เลยมะเขาเนี่ยไม่สวยเนี่ยมีอาป้ามีแต่กาเวพี่เบียแต่กามาเวพี่เบียดีกันเนี่ยตัวเด็ดเด็ดจุดอบยามานั่งมาตัวเสียเลยมีอะไรมาบอกนะ โบราณนะบริษัทย้อนเลยมาเก่าหนูบอกย้อนเลยว่าย้อนนะอะไรมันย้อนอะไรเนี่ยนะเราย้อนดูนะครับบริษัทชาลาลุงก็รู้ดานะธรรมดาแต่จุ๊บจุ๊บเนี่ยชาเกลียยานาวี
ရလာတော့ရောပြိတ္တရင်ငါဒီဘုရားချမ်းသာပြီလို့အပိုင်ပြောလို့ရတယ်မရသေးဘူးအခဒုဒ္ဒအဣတိဒုဒ္ဒသုရဒုဒ္ဒပပမေတ္တာလို့ခေါ်တဲ့ဒုတိယရိုက်ခံရပြီဆိုရင်အေးအဲ့ဒီပုဂ္ဂိုလ်အာရခသမ္ပဒာစောင့်ရှောက်မှုနေသွားတဲ့အတွက်ကြောင့်အမြန်ဆုံးဂုံသွားတတ်ပါလေဟောအဲ့တော့မင်းတို့လေစီဝါဆိုင်ဥဋ္ဌာဏသမ္ပဒာနဲ့ရှာနံပါတ်1အာရခသမ္ပဒာကိုရတဲ့စီးပွားကိုစောင့်ရှောက်ဟိထိမ့်သိမ့်ရှိတယ်ဘာလို့မိတ်နာလဲဘုရားမင်းဒုပရိသတ်ကဘာကိုလိုချင်တာလဲဈာန်သာဒုက္ခတခုမြန်နိုင်လောကအထုအကုန်ဆိုရင်ခမရတော်အလုံးလဲချမ်းသာကိုရှာနေတယ်ကျွတ်တော်အလုံးလဲချမ်းသာကိုရှာနေတယ်တကယ်ချမ်းသာကိုရခြင်းနဲ့ဆိုရင်လောကီစီးပွားရှာတဲ့အခါဥဋ္ဌာဏသဗ္ဗနာထားကြလုံလဝရိယရှိပါစေအာရကသမ္ပဒာရလာတဲ့အခါမှာစောင့်ရှောက်တဲ့စိတ်ကလေးရှိပါစေ။ဘယ်လိုစောင့်ရှောက်ရမလဲ။အဋ္ဌိဒုဒ္ဒတဲ့မိမမစားရမိမမလိုက်စားရဘူးအပျော်ပန်းမလိုက်စားရဘူး။အခါဒုဒ္ဒလောင်းကစားတွေရှောင်လိုက်ပါသူရာဒုဒ္ဒတိတည့်တည့်ရှောင်လိုက်ပါ။ပါပမိတ္တာတဲ့မကောင်းတဲ့နေရာကိုသွားဖို့အဖော်ကြီးတဲ့တငယ်ချင်းမိမပဲဖြစ်ပါစေယောက်ျားပဲဖြစ်ပါစေမပေါင်းပါနဲ့အဲဒါဆိုရင်ပြိတ္တရဲ့ချမ်းသာဖို့စပါပြီအချမ်းသာနဲ့ဘုရားချမ်းသာပါဘုရားတကယ်လဲအဲ့ဒီအတိုင်ကျင့်နေတဲ့လူတွေကိုယ်လမ်းထဲမှာကိုယ်မြို့ထဲမှာမတွေ့ရဘူးတွေ့ရပါဘူးရှိပါတယ်တကယ်ကျင့်သုံးနေတဲ့ပုဂ္ဂိုလ်တွေတကယ်ချမ်းသာနေတာလဲမြင်တယ်တကယ်မကျင့်သုံးလို့ထောင်သွားထောင်သွားမန္တော့မောက်ကြွားမောက်ကြွားနဲ့ကုန်သွားတာတွေရောမမြင်ရဘူးအော်ပြိတ္တရေနှစ်ချက်တော့ပြီးသွားပြီနံပါတ်3ကျတော့ကလျာဏမိတ်တသမ္ပဒာဘာသမ္ပဒာလဲကလျာဏမိတ်တသမ္ပဒာလောက်ဆိုရင်ဒုပြိတ္တပေါ်ပြီကလျာဏမိတ်တဆိုဘာမိတ်ဆိုလဲမိတ်ကောင်းဆေပါဟောဩဒါဒသမ္ပဒာထကြလုံးလာရင်ဝရိယနဲ့ရှာလိုက်တာရလာပြီအာရကသမ္ပဒာဆောင်ရှောင်မှုကောင်းကောင်းနဲ့ဆောင်ရှောင်လာလိုက်တာစီပွားဥစ္စာတွေကတင်နေတဲ့တေဝီတေပိုင်းနေတစီဝီတစီပိုင်းနေကုမ္ပဏီတကုမ္ပဏီတစ်ခုထောင်းနေကလျာဏမိတ်တသမ္ပဒာဘိတ်ကောင်းဆွေကောင်းကလည်းအလွန်အရေးကြီးပါလေဘိတ်ကောင်းဆွေကောင်းမပေါင်းမိဘူးဆိုရင်ရောပြိတ္တရင်မိမိစီပွားဥစ္စာကမြန်မြန်ကုန်မလားတိုးတက်မလားမြန်မြန်ကုန်ပါပါမြန်မြန်ကုန်ပါမိန်းကောင်းဆွေကောင်းမှမရှိဘူးဆိုရင်လည်းရှိတဲ့ဟာကပြိဿရေဟိုဘက်ကပင်လိုက်ဒီဘက်ကပင်လိုက်လိမ့်မဲ့လူတွေပဲကိုယ့်စီကိုဝင်လာကြတာများတယ်ဒီလိုမှမဟုတ်ရင်ပြိဿရေဟာသူ့အတူတူတွဲလို့ကြရအောင်ွားဆိုပြီးတော့အတူတူတွဲလို့ကြရအောင်ွားရှင်ရကနေပြီးရှင်ရနဲ့ပြဿနာတက်တဲ့လူတွေရောလောကမှာမရှိဘူးလားရှင်ရတိုင်းမှာမရှိပေမဲ့ပြိဿရေတချို့တချို့အဲ့ဒီအမျိုးနဲ့စိတ်အနှောက်အယှက်ဖြစ်ပြီးတော့ကုန်သွားတာမရှိဘူးလားဒါလည်းပဲပြိတ္တရေသင်္ကန်းစာယူလောက်တဲ့ဖြစ်လေးတစ်ခုပြောမယ်။မကြသေးဘူးကျုပ်တို့နဲ့ယဉ်ဒီပါလေဒကမာကြီး။ကျုပ်မွေးနေတော့မလာနိုင်ဘူးအလုံးခင်းပါလေ။အလုံးကိုခင်းပါလေမြန်မဲနာမည်ပြောလို့မဖြစ်ဘူး။တောကတွေဖြစ်နေရတာဘုံမိုးရင်။သူဖြစ်တဲ့တောကကသူတူမာရီနဲ့ပတ်သက်တာ။အရင်နေတော့ပြိတ္တရေလူသဘာဝလေးကိုသိဖို့ပြောတာ။ဘဇတိပြားတဲ့ယူတော့ဒုမအရင်နေပဲဆိုချင်းချင်းချင်းနဲ့တိန့်1500ရောက်သွားတယ်အင်္ဂသာသမီးတွေနဲ့ယောက်ျားဟင်းများနေပြီများနေပြီပြောတာအိုးဇက်ပြတ်ခံတဲ့ငါဒုမတွေကတစ်ချောင်းလုံးဒီလိုပဲတွဲပြီးလှုပ်လာတာလို့ပြောတာတပိတော်ကကံကောင်းလို့ဇက်ပြတ်မခံရတာဗျာအခုဘာဖြစ်လဲအတိုးလည်းမပေးဗျာတဲ့အရင်ပြီးတော့လည်းအစဉ်ပြေရမှာမဟုတ်အစဉ်ပြေလို့လည်းဘယ်တတ်နိုင်မလဲလို့ပြောတယ်ဒုမနဲ့အတော်ဆိုစာချုပ်စာသားနဲ့မထားရဘူးမရှိဘူးဗျာ။ဒါကြောင့်ပြိတ္တရေကလျာဏမိတ်တာဆိုတာဆွေမျိုးဟုတ်တာမဟုတ်တာ ਨੇ ဆိုင်တယ်လား။ဆိုင်ပါဘူးဗျာ။မဆိုင်ဘူးမိမိကိုတကယ်ဘဝမှာတကယ်အပေါ်ဆုံးအဖြစ်နဲ့မိကောင်းအဖြစ်နဲ့လူမှုရေးစီးပွားရေးပညာရေးဒွန်တွဲပြီးတော့ဘာသာရေးတန်အောင်တွဲခေါ်တယ်ကလျာဏမိတ်တာကိုညံတဲ့ကိုချိန်တတ်ဖို့မလိုဘူးလား။ဟုတ်ပါပါဗျာ။မယုံလို့ရင်လည်းလောကကြီးကစီးပွားရှာဖို့ခက်တယ်ကျုပ်မလို့ပုံအပ်လိုက်ရင်လည်းပြိတ္တရေကုန်ခဲ့တာများပါပြီမကြုံရဘူးလားကျုပ်ပါပါဘုရားကျုပ်တို့ဝန်ကြီးတွေအချိန်ကြီးမဲအလင်းရတော့ပြိတ္တရေဘုန်းကြီးကျောင်းကအလင်းခံအောင်မဲတခါနေတဲ့ခါလေတခါနေတဲ့မခံအောင်တခါရကိုကတိနေတယ်လိန်သားမတခါကျရင်ဘျောင်ကြီးလိန်နေတာကိုကဘုန်းကြီးမလို့လူသားစဉ်ရဲခေါ်လိုက်အဖမ်းခံရအောင်မတခါလေးပြောတယ်အေးမင်းမင်းငါ့ကိုလိန်နေတာကွာလို့တခါငါဥစဉ်နေတဲ့မင်းဆော့ခန်းလိမ့်မယ်သွားလိုက်တော့ဆို
Mẹ tu ada nó cũng muốn náo đề đấy. Mà náo đàn bộ mình đâu có nhau lì mẹ loa rồi. Tu biểu này là cô đi đàn bộ. Càng con lộ hồ đàn bìa xuống ngã đồ. Thế cái mà đi đâu. Biểu này là kia cô lì ủ bì yêu cả này tăng tăng. Xây nạ gà nè. Yêu đi là xì xì. Chờ chờ chờ. Cô là bình nam hà nè. Phụ mẫu nè. Thế bây giờ xuống ngã lì bên nhà lộ. Thế mà ý lộ. Tiêu ngã bìa xuống ngã cho bà bú lộ. Bìa là ra nè. Mà phụ mẫu là tí tìm mà tìm mà ta lê tư giọt tìm mà mẹ. Thế đúng rồi mẹ. Tu amena mimya ye ameva le thamai mimya so bya do le ho bomo ma ti hu le aku name ji sa bo bya le tapi lo na le yu shin min na le mimya ba oh yu shin min na amena tu ko ra le ke upari yo kaung kaung me hou la bo dia mya a myo ye ba kaisa le so a la song ka ko le ti de le bomo ye the ma jwa au sa ti de le tapi lo a ain na chat la mi chaung ma kat ma ba le ke aku ye na lo le sa le phone number le ye lo Ini lepas jadi baru dia beli. Tu belinya, tapi orang pun mau kau ni dia awal ni. Asyik tadi bau dari ni asyik makan tu baru beli ni jauh ni masa. Tapi orang nak beli dia tini ni. Yo, betul dah mal ni. Betul dah ni so tu. Tuk dah nak mesti dia awal ni. Mian tu kau mana ke dah ni? Mana mian tu kau mahu pun ni. Tu beli ni jauh nak jauh mana ni? Wah, apa? Aijauh ni kau macam apa? Kemarin itu. เส้นเมื่อสิ้นเนี่ยเนาะพ่อนี่มานี่ล่ะมีเรื่องมาส่งกลับไปมาจ้องเนี่ยมานี่จ้องมองกูแทนเนี่ยมันนี่เนี่ยผมมองเลยเดี๋ยวพี่จะเอาชาวบ้านผมมองติดใจได้ดูผมมุ้ยประตูสุดหน้าตัวพี่เนี่ยยอมอะไรกันแค่เข้าไปเข้าไปแค่แต่ก็ไม่รู้ว่าเมียตัวกูมันนี่เรื่องมาผมเห็นตาเมียน่าพี่ปีสุดเมียตัวกูมันนี่จริงมั้งกูช่วยพี่มั้งกูช่วยพี่มั้งทุกเรื่องมาช่วยเงี้ยช่วยอะไรอย่าไปไม่ใช่เด็กเดียวเองที่แต่ลีโร่งานตาลีโร่มีสิ่
တကမာကြီးတော့ဖုန်းနံပါတ်လေးပေးခဲ့ဖုန်းဖို့ရင်အိမ်ငန်းဝယ်တာ15ရေးဖုန်းအခုထိမရသေးဘူးနဲ့အဲစတော့ပေါ့ဗျဟုတ်လားအဲ့ဒါကျုပ်လည်းနေကဲဟုတ်ပြီဟုတ်ပြီတကမာကြီးနေအဲ့ဒီနေကြမှာချက်လာတယ်ဖုန်းဖို့တော့လေလူ50လောက်ချက်လာမှာတော့လေဖုန်းဖို့ကြောင့်မှဘယ်နှယောက်ရှိနေအကျုပ်ကြောင့်မှ30ဆိုရပါမိုးမိုးနဲ့တတိယတငယ်ချင်းလေးလည်းကောင်းသားလေးရဲ့တငယ်ချင်းမင်းသမီးတွေလည်းပန်းပါမောပေါ့ဗျာခံကြပြီပေါ့ဟုတ်လားမတိတဲ့ဘုန်းကြီးဆိုမင်းသမီးကြည့်အောင်မင်းကောတိနေငါတော့လိန်နေပြီကောရှိနေဩကြည့်ပြီးတော့တောင်းဝေးခဲ့ပြင်းလာတာလေတကယ်အတိအကျပြင်းလာတာဥပရိယုတ်ကလည်းတကယ်ကိုခန့်ခန့်ညာညာပဲလင်းစားရင်ရတဲ့ဥပရိယုတ်ခအားဘုန်းကြီးဆိုရင်ပါပြီအဲ့ဒါနေရောကျွလဲနေဆင်းလဲဆင်းတော့ဦးစင်းနေပြောတယ်ဘေဘတ်သွားတော့လဲလိုက်ကြည့်အောင်လို့အောက်ကကလေးတွေကိုဆွေးရလာဖို့ရင်ဖြဲ့လာဖို့ခြိုင်လေးပေးလိုက်ပါဦးပါတော့မယ်လို့အသာလေးကတ်လို့လဲခင်းနေတိုင်းပဲသူကကိုမင်းဒီမင်းမေးလဲမေးရောအောက်ကအာအဒီအချင်းကြမှာကျွန်တော်ခုံးဆက်လိုက်ကားနဲ့လာကြူပဲကားနဲ့လာကြူပဲဆိုဘတ်ထွက်သွားတယ်အားကြလေဒီဘက်ကျောင်းအုပ်ထဲနဲ့ဘက်ကျောင်းဟိုဘက်ကျောင်းဝင်သွားပြန်ဟိုဘက်ကျောင်းသွားနာထောင်တယ်ဒီတိုင်းမပြောနိုင်ဘူးတော်စီးတယ်ပြောပြတာပြည်နေရင်လိန်တဲ့လူကဒီခေတ်ထဲမှာမပေါ်ဘူးလားပေါ်ပါပါဆွေမျိုးဟုတ်တာမဟုတ်တာဘာမှမစဉ်းစားနဲ့ကို့အတွက်မယုံလွင့်ရင်လည်းစီးပွားကရှာဖို့မလွယ်ဘူးယုံလွင့်ရင်လည်းပြည်သက်ရင်ပုံအပ်နိုင်ပါမသွားဘူးလားပေါ်ပါပါအဲကြောင့်ကလျာဏမေတ္တာတမ္ပဒာတဲ့ကို့အတွက်မိတ်ကောင်းဆွေကောင်းဟုတ်မဟုတ်လည်းပဲကိုညာနဲ့ကိုချင်းချင်းမို့မလို့ဘူးလားလို့ပါလေဒါပဲသူဟောတာလေဆရာဟောတာပါမင်းတို့ချမ်းသာကိုရှာနေရတဲ့အကုန်လုံးဒီချမ်းသာအတွက်စုပုံပြီးတော့လုပ်နေတယ်တကယ်ချမ်းသာခြင်းဥဒ္ဒနာသဗ္ဗနာထကြွလုံးလာဝရိယပြည့်စုံပါစေရလာတဲ့စီဝါဥစ္စာပေါ်မှာအာရခသမ္မနာစောင့်ရှောက်တဲ့စိတ်လေးလည်းဖြစ်ပါစေဧကလျာဏမေတ္တာသဗ္ဗနာမိကောင်းဆွေကောင်းလည်းရအောင်ပေါ့မှာကဲပရိသတ်ဒီအချက်တရားတကယ်စီးပွားရှာတဲ့အခါမှာလိုလားမလိုလားလိုပါပါဘုရားကျွတ်တော့ဘုရားပရိသတ်ရဲ့နတ်ပြည်လောက်မြမပြည်လောက်နိဗ္ဗာန်လောက်ငရင်းလောက်ဟောတဲ့ဘုရားမဟုတ်ဘူးလောကသားတွေလောကအလယ်မှာတဲ့တဲ့နေတဲ့ချင်းဒီအတိုင်းလိုက်နိုင်ဒီချမ်းသာတကယ်ရလို့လောကချမ်းသာရောမပေးခဲ့ဘူးလားပေးခဲ့ပါဘုရားနံပါတ်၄ပေးခဲ့တဲ့လမ်းညာဘလောက်များအံ့ဩဖို့ကောင်းလဲတမဇီဝိတသံပဒာမြမြတတာသုံးဆွဲပြီးတော့အတ္တမွေးဝမ်းကြောင်းပြုပါတမဇီဝိတသမ္မာပရိသတ်ရရတာလေးကိုမြမြတတာသုံးပြီးတော့နေထိုင်စားတော့ပါဗောဗျာဒီလိုပြောရင်ဟုတ်လားရတာလေးကိုဖြုံးရမှာလားမြတ်တအောင်သုံးရမှာမြတ်တအောင်သုံးရမယ်ဆိုရင်စကလုံးလေးထဲမှာဘုရားဘယ်လိုမျှခင်လဲဆိုရင်ဥပမာတနေ့ကိုလူတယောက်ဝင်းတထောင်ရပြီဆိုရင်မင်းတထောင်ရပြီဆိုရင်တဲ့ဒါမြင်မြင်ပြောတာနော်သာသဗုဒ္ဓဝိပဿနာဘောကေပါဠိတွေညွှန်နေကြပါသလိုမင်းတထောင်ရပြီဆိုရင်အဲ့ဒီတထောင်တွေက250ကိုမင်းဘဝ
နေ့စဉ်စားမဲ့ဝတ်မဲ့တောက်မဲ့သုံးတဲ့အထဲကိုအိမ်အသုံးစီထဲမှာသုံးပါဘယ်နှပုံသုံးခိုင်းလဲတပုံမဲ့သုံးခိုင်းတယ်မလားလဲမရပါဘူး150ဒါဆိုရင်ဘယ်နှပုံကျန်သေးလဲဘောပါဘူးအေး90ကိုတော့900ကိုတော့မင်းမလုပ်မလဲဆိုရင်မင်းခုလုံးနေတဲ့စီးပွားဥစ္စာတွေရှာနေတဲ့အထဲမှာအရင်အနည်းဖြင့်ထပ်တိုးပြီးတော့ထင်းလိုက်စမ်းဘုရားပြောတဲ့စကားအရင်စကားနဲ့ပြောရင်ဒါပဲမင်းတထောင်ဝင်25ရာခိုင်နှုန်း250ကိုနေ့တိုင်းစားတဲ့တောက်တဲ့ဝတ်တဲ့ထဲကိုထက်ဒါနဲ့လောက်အောင်သုံးဒါနဲ့လောက်အောင်စားဟာတထောင်ဝင်တာပဲအများကြီးစားလိုက်မယ်မလို့ရဘူးလေတနေ့တနေ့နေ့စဉ်သုံးနဲ့စားတဲ့လစဉ်သုံးနဲ့စားတဲ့အတော့ကိုမင်းတရက်ကိုတထောင်တလောက်ကို3တောင်ရမယ်ဆိုရင်အဲ့ဒီက25ရာခိုင်နှုန်းပဲသုံးပါကျန်တဲ့50ရာခိုင်နှုန်းကိုတော့မလုပ်နဲ့မိမိလုံးနေတဲ့အရင်ဒီထဲမှာထက်ခင်လိုက်ဟောဘလောက်ကြံတော့လဲဘလောက်ကြံတော့လဲကဲအဲ့ညက်90ဘာလို့ချက်ထုံးမှာကျန်တဲ့ညက်90ကိုတဲ့မင်းတို့ဒီကိတော့ပြောရင်ဗျာစိတ်ချရတဲ့ဘာမှအပ်တာဘယ်မှာထားမလဲယူယူဘာမို့ဘာဘန်လဲစိတ်ချရတဲ့ဘာအပ်တာကဲပြိတ္တိတစ်ထောင်ကြံသေးလားဟိုခေတ်ကစကားနဲ့ပြောရင်တော့ညုံ난သိဆဲတာပေါ့ဗျာဒီခေတ်ကတော့မြုပ်လို့ရမှာမလားမရပါဘူးခုနေရာကတော့ဘယ်အချိန်ပြေးရမှာမသိဘူးလို့တော့မြုပ်ဟုတ်လားအဲ့တော့250ဒီဘာမှအပ်တာပါစိတ်ချတဲ့နေရာမှာအပ်နံထားပါဆိုတော့တထောင်ကုန်မသွားဘူးလားမသွားပါဘူးစဉ်းစားကြည့်ပြိတ္တဒီထဲမှာငါဘုရားသာသနာလှူဖို့ဘယ်လောက်ဆိုတာပါသလားမပါဘူးဒါကြောင့်ကျွတ်တို့ဘုရားရဲ့တရားတွေနာပြီးရင်ဟောကွာဂေါရမဘုရားလက်ပြနဲ့မြောက်နိဗ္ဗာန်နဲ့မြောက်ငရဲနဲ့ချောက်ပြီးတော့ရတာအကုန်တောင်းနေတယ်ဆိုပြီးတော့ပြောတယ်ကဲမိတ်ဆိုင်မှန်လားမှန်ပါဘူးခင်ဗျာလုံးဝဘုရားမဟုတ်ဘူးမင်းတို့တထောင်ရရင်250နေ့စဉ်ဝတ်တက်စားတဲ့သုံးတဲ့ထဲမှာသုံးဒါနဲ့တော့သုံး50ကိုမင်းတို့အရင်ဒီထဲမှာထပ်ဖြည့်ထပ်တိုးအောင်ညက်အောင်လုပ်ကျန်တဲ့250ကိုတော့ဘာမှအပ်တာတဲ့ဘာလဲဆိုရင်အိုစာအိုစာအိုစာပါဗျာအိုစာမင်းစာမလုပ်ပါနဲ့ဟုတ်လားအိုစာပါဟုတ်လားအဲ့တော့ပြိဿယ်တထောင်ကုန်သွားဘူးလားကုန်သွားပြီတဲ့အဲ့ဒီထဲမှာဘုရားမင်းတို့ဒီသာသနာကိုတကယ်တန်ဖိုးထားလို့သာသနာကိုပစ္စည်းလေးပါသွမ်းသင်္ကန်းကြောင်းစီနဲ့လှူခြင်းနဲ့ဆိုရင်မင်းတို့စားမဲ့ထဲဝတ်မဲ့ထဲသုံးမဲ့ထဲကနေအူအူဖြားဖြားနိုင်သလောက်ဖဲ့ပြီးတော့ချွေတာပြီးလှူကြခဲ့မကောင်းဘူးကိုစားမဲ့ထမင်းဆယ်လုံးစားမဲ့ဆိုရင်တစ်လုံးစားလျှော့မယ်ဘုန်းကြီးတွေအတွက်လှူမဲ့ချမ်းမယ်ကိုမဲ့ဝတ်စားတစ်နှစ်သုံးတစ်လသုံးစုံဝင်မယ်ဟာတစ်စုံပဲဝင်မယ်နှစ်စုံကိုလှူအောင်မယ်မရဘူးလားရတာပါပဲဘယ်သူမှနှစုံထပ်ပြီးတော့မဝေဘူးအခုဝတ်သလားဝတ်ပါဘူးဒါမဲ့လို့ပြည်လှူဖို့ဆိုတာများလားနှစုံဝေဖို့ဆိုတာများလားနှစုံအေးသူအမှန်တိုင်းပြောတယ်အဲ့ပြောချင်တာကစဉ်းစားလိုက်ဒီနေရာမှာမြတ်စွာဘုရားပေးတဲ့နေရာလောကမှာတကယ်လိုက်နိုင်ချမ်းသာကြောင်းသာဆင်းရဲကြမှာချမ်းသာပါပါတကယ်လိုက်နာနေလို့တကယ်ချမ်းသာနေတဲ့လူတွေရောမရှိဘူးလားရှိပါတယ်ဗျာရှိတယ်ပြည်သားအမှန်တမ်းပြောရင်ဒီနေ့လေငါမပင်မတဲ့တရားလေးခေါ်ကျင်လိုက်တာလို့ရွတ်တာဖတ်တာရဲ့ဆိုရင်ငါမောမယ်စဉ်းစားရင်လည်းစောစောကထိန်းတန်းတော်တယ်လေမောရင်ကရဟန်းတကာကြီးတွေတဲကူကအပြန်ကျတော့ဟာအเจ้าပြန်လို့မကောင်းတော့ဘူးမောနေပြီလို့60လောက်အင်းနဲ့သွားမယ်ဆိုတော့ဓမ္မကြီးတွေခဏဝင်လာနိုင်နဲ့မနေရတော့ဓမ္မကြီးရဲ့မွေးနေ့အလှူတွေပြောရင်လည်းမနေရတဲ့ဒါတော့မောမလာလို့တဲ့အဲဘုန်းကြီးတို့အားတဲ့ဟိုနဝကမတသိန်းနဲ့ဆင်းရဲဝန်တော့ငါသိလူတယ်ဆိုတော့လူဝင်တွေပါလူပြီးတော့ကိုကောလူနိုင်တဲ့လူတွေကြတော့လေလူနေတာပဲလို့စဉ်းစားလိုက်တော့သူကပြောတယ်ယနာသုံးမမိဘဇေယသမားရဲ့ဂုဏ်ကြီးစုပေါ့ဗျာတဲ့ခုချင်းပြီးတော့လှူရတာတော့စိတ်ထဲမှာမှန်းထားတဲ့အတိုင်းအကုန်လုံးလူနေရလို့မရှိသေးတယ်နေ့တိုင်းဒါလေးလူမယ်ဆိုလူရတယ်အဲ့တော့သူ့ကိုပြန်ပြောလိုက်တယ်ဒါဆိုရင်တော့မိမိတို့ညီညွတ်ခဲ့တဲ့တံပရာ၄ပါးနဲ့ကိုအကျိုးပေးနေတာပေါ့ဆိုအဲ့ဒါလေးကိုတတိယလုံးကခုနကကျောင်းမှာငငယ်တုန်းကဒီလင်္ကာလေးရာဘူးတယ်ဆိုဦးစင်းကိုကျောင်းအလာမဲ့ဦးစင်းအဲ့ကောင်တော့အဲ့ဆောင်ထဲမှာကြီးလိုက်စမ်းတော့ငါဒီလင်္ကာကိုငငယ်ကရာဘူးတယ်ငါမချောပါစလို့မပြန်နားထောင်ရင်လို့ဆိုသူ့ကိုပြောခိုင်းပြီးကိုကရေးမှတ်ခင်ပြောလာဒီတရားလေးတက်တောင့်တက်တာခေါ်ခြင်းလို့သို့တော့တကယ်လိုက်နိုင်လူတွေအတွက်ဒီလေးလုံးနဲ့ပဲဒီဘဝချမ်းသာမရနိုင်ဘူးလားချမ်းသာခြင်းဒါပဲရှင်တော်မြတ်ဘုရားမိငယ်တယ်မင်းတို့ဒီချမ်းသာအတွက်အကုန်လုံးအထူးလုံးရှာနေကြတာဖြစ်ပါလေပုပ္ပုရောရာမြင်သမျှဒီချမ်းသာဘုကြီးလုံလာတည်နေတဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်ဟောဒီပုဂ္ဂိုလ်တွေအကုန်လုံးချမ်းသာဖို့ပဲလုပ်နေတာမှန်လားမှန်လားမှန်ပါတယ်
ဒါကြောင့်ဒီဘဝချမ်းသာကိုလိုချင်ပြိတ္တယဥဒ္ဌာနသမ္မာဒတက်တက်ကြွကြွဝရိယရှိပါဝရိယနဲ့ရှာလို့ရတာတဲ့စီးပွားဥစ္စာအရခသမ္မာဒစောစောကလည်းဒုတ်တွေအရိုက်မခံရစေနဲ့ပြိတ္တယဘိမမလိုက်စားနဲ့ယောက်ျားမလိုက်စားနဲ့မတောင်းနဲ့အာလောကစားတွေမလုံးနဲ့မိတ်ကောင်းကိုဆွေကောင်းကိုပေါင်းပါကလျာဏမိတ်တာကိုပေါင်းပါမကောင်းတဲ့မိတ်ဆွေကိုမပေါင်းပါနဲ့ပฏิနိုင်မလားတည်နိုင်နေဟောနောက်ဆုံးများကလျာဏမိတ်တာပြီးတော့သမဇီဝိတသမ္မာအခုနပြောသလို၄ပုံပုံမိမိရတာကို၄ပုံပုံမြင်တဲ့ဘုံကို၃နှစ်ပုံကိုတိုးအောင်လို့တဘုံကိုဘာမှအထာဒီလူစင်းရပါအောင်လားအဲ့လိုလူတွေလောကမှာအများကြီးရှိပါတယ်။ဒါတော့အဲ့လိုလူကြီးပြီးတော့ဘုရားကဟုတ်ပြီလို့မယ်တယ်ဘုရားတို့ဒဂါကြီးတို့ဓမ္မကြီးတို့ဌာနတွေနဲ့တကယ်ပြည့်တယ်။ကိုကျင့်သီလတွေနဲ့တော်တော်ကြိုးစားပြီးပြည့်စုံကြပါလေ။ဘာဝနာအပိုင်းကိုတော်တော်ပြီးပြီလားဆိုတော့မနစ်ကအထိအရှင်ဘုရားရဲ့နဲ့အရှင်ဘုရားကျမ်းမာရေးမကောင်းတော့တပြည့်အောင်လေတန်ဝေကရပြီးတော့ကဲဒိုးလေဒီလားညလားမသိဘူးအားထုတ်ကြရအောင်ဆိုမနစ်ကစပြီးတော့ဘာဝနာပိုင်းကိုစအားထုတ်တာဗျာတဲ့စေဘယ်မှာမစိုးတော့ပါဘူးကဲပရိသတ်ရေအချိန်မမီဘူးလားမီပါဗျာအဲ့ဒါလေးအာယုံပြီဩဒီတရားလေးတွေငါဟောဦးမှာပဲအဲ့တော့ပရိသတ်ရေညီမြချင်းဖြစ်ပါစေတဲ့လူတော်တော်များများကဒီဘဝဒီတနက်စာချမ်းသာရဖို့အကြံတော့ဒီအင်္ဂါ၄ချက်နဲ့ညီအောင်ကြိုးစားနေတဲ့လူတွေရောမရှိဘူးလားမီပါဗျာတကယ်ညီပြီးတော့တကယ်ရတကယ်ပိုင်နေတဲ့ပုံစံတွေရောမရှိဘူးလားแกฉันดาเลยပြောมล่ะซินเยเลยပြောมล่ะตลอดไอ้นี่ฉันดาสินษาจิเมียนล่ะไม่เมียนล่ะเมียนครับพระฤาษีมีมิโรยาทาได้สีวาองค์สาโซราบลောက်เป็นลုံจုံบาเรบลောက်เป็นไข่เมียบาเรโลโซโซเยมีเมนโคตุมะฉิมะเนตะเดอมวยกันโซโซเรยันตุမျိုး5บาเนหนีไรหนีไรบาเพ็ดนี่แหละคิดซะนี่แหละพระฤาษีရေจ่องเปี่ยวทวาดาไม่ရှိมุล่ะဟောမိကြောင်အလုံးမနည်းဘူးလားမနည်းပါဘူးသူများနိုင်ငံရဲ့အရင်ဆုံးကစင်ပယ်တွေပြတ်ပြခဲ့တယ်ကျွတ်တို့နိုင်ငံမှာနာခဲ့ဘုဒ္ဓရိုးနိုင်တယ်ရိုးနိုင်ပါဘူးပြိဿကြီးကိုနာမတခါလဲအိမ်မှာတိုင်မှာတော့ပါလူမှာတော့ပါသွားမှာတော့ကြံနေရတယ်မကြံနိုင်လေအများကြီးပဲအခုပဲဒီရပိုင်းမှာသတင်းစာတွေမှာခင်စားနေတယ်ဟစ်တီနိုင်ငံတိန်းတော်မှာဘလို့တည်လို့တည်သွားမှမသိဘူးပြိဿကြီးစီးပွားဥစ္စာမပြောနဲ့အသက်တော်မှာကြံရတယ်ပြပြောနေတဲ့ကျွတ်တို့ဒီပိုင်ဆိုင်ဝင်ရတာတဲ့လောကီချမ်းသာလေးပေါ်မှာအာယုံပြူပြီးတော့နေဒီချမ်းသာဒီပရိသတ်ရအချိန်မရွေးရေချောင်းမီးချောင်းမင်းချောင်းဘာလို့သူကြောင်ရေချောင်းမီးချောင်းငါချောင်းဟုတ်လားအခိုးချောင်းဟုတ်လားကဲပရိသတ်ရမချင်းမနစ်တဲ့ငွေခံဆိုးချောင်းတချောင်းချောင်းချောင်းတော့မပြတ်စီးနိုင်ဘူးလားမြဲသလားမမြဲဘူးမမြဲပေမဲ့ကျွတ်တို့ဒီပရိသတ်ကြီးဒီဘဝချမ်းသာနဲ့အချိန်ကုန်တာများပါတယ်။ဟိုဘက်အတွက်စဉ်းစားကြတာများလားနည်းလား။များပါဘူး။နည်းတယ်။ဟောဒီဘဝချမ်းသာဝရဝရအတွက်နေ့စဉ်နေ့တိုင်းလုံလဝရရားတွေထက်သန်စွာနဲ့ကြိုးစားအားထုတ်နေပေမဲ့ရလာတဲ့ဇီဝဥစ္စာပေါ်မှာပရိသတ်ကြီးနောက်ထပ်ဒီဘဝကနေနောင်တန်းကြအတွက်ပြည့်စုံရမယ်။တံပရာတဲ့ရအောင်မရှာလို့ကုံသွားလို့ငိုရတာတွေလည်းရှိတယ်။ကုံတဲ့အချိန်ကျမှနောင်တရရတာလည်းရှိတယ်။ပရိသတ်ရဲ့ချမ်းသာတဲ့ဘဝကနေကုံသွားမှတည်ရတဲ့ပုံကိုလည်းရှိတယ်။မရှိဘူးလား။မရှိပါဘူး။ပိုင်ဆိုင်ခွင့်တွေရအောင်နီးမျိုးစုံနဲ့ရအောင်ကြိုးစား။ပုံစံမျိုးစုံနဲ့ပရိသတ်ရဲ့ကြိုးစားလာတဲ့လူကြီးဒီဘဝမှာပဲကုံသွားတာတွေမရှိဘူးလား။မရှိပါဘူး။ပိုင်ဆိုင်နဲ့ပိုင်ဆိုင်နဲ့ဟာကာပနစီတဲ့ဘဝပါပြောလို့ရတယ်အလေလေကြတော့ပြောင်းသွားတာများကြီးပဲဒီတော့ပြိတ္တရေပြောနေတာကဒီဘဝအတွက်အဲ့ဒီချမ်းသာကိုရအောင်ရှာနေတဲ့ငါသည်နောင်ဘဝအတွက်ချမ်းသာကိုရအောင်ရှာတဲ့နေရာမှာညီများချင်းဖြစ်ပြီလားကိုယ့်အကူစဉ်းစားဖို့မလိုဘူးလားမလိုပါဘူးဒါဆိုရင်ပြိတ္တရေဒီဘဝရအောင်ချမ်းသာတွေရှာထားပြီးတော့အဲ့ဒီချမ်းသာတွေကနေနောင်ဘဝတန်ត្រာအတွက်ချမ်းသာရှာမယ်ဆိုရင်ပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေကိုစွန့်လွတ်ရဲတဲ့ယုံကြည်တဲ့တဏ္ဍာတံပတ္တိပရိသတ်ရေတဏ္ဍာတံပတ္တာမရှိရင်ရပါမလားမရပါဘူးခင်ဗျာမရှိဘူးဒီတော့အဲ့ဒါလေးစဉ်းစားကြည့်ပေါ့ငါပိုင်ဆိုင်တာတွေကိုတစ်ဖက်ပုံတယ်အဲ့ဒီငါပိုင်ဆိုင်ပါပြီငါဟာငါဟာလို့ဆွဲလန်းနေတဲ့စီးပွားဥစ္စာတွေကလည်းငါဒီငါတို့ယုံကြည်ကိုယ်ွယ်တဲ့ဘုရားအတွက်တရားအတွက်သံဃာအတွက်ဘဝတန်ត្រာကိုယူမှပြီးတော့ငါဘယ်လောက်များထုတ်ပြီးပြီလေဘယ်လောက်ဆွတ်လွတ်ပြီးပြီလေပြိတ္တရေစဉ်းစားရင်မရဘူးလားမရပါဘူးခင်ဗျာက
ဲတော်တော်များများကဒီဘဝပိုင်ဆိုင်မှုကိုချမ်းသာရအောင်ရှာတယ်ဒီချမ်းသာနဲ့ပျော်နေကြတယ်ဘဝတန်ត្រာတို့ချမ်းသာကိုရှာတဲ့အခါကျတော့ဂရိယကနှီးလာမြန်လာနှီးပါပါဘုရားလူတော့မင်းဆိုတော့တွတ်သေးလားတွတ်ချင်တဲ့အခါတွတ်ပါလေမတွတ်ချင်တဲ့အခါမတွတ်ဘူးပြိတ္တရဲ့စဉ်းစားရင်လူသားအရင်မကြည့်ဘူးလက္ခဏာတတ္တာအရင်မကြည့်ဘူးဆန်းစည်းရတော်တော်တက်သွားပြီခြံလိုက်အဲဒီလိုကဲပရိသတ်ရေခိုးမရအောင်ရှာတော့ကတော့ဥဒ္ဓနာသံဃာအစိုးရနဲ့ထားမင်းဟာသလားဆရာကောင်းလားဆိုခင်ဗျားတို့အသိချင်ပါလိမ့်မယ်ကျွတ်တော့အချိန်မျိုးစုံထားနေတယ်တခါတလေမင်းလေကားနဲ့၄နာရီလောက်အပြည့်ကျွားနေတာဆိုလိုင်းကားကိုလွတ်မောင်းနေတာဟာမိဘကကိုယ်ကစိမ့်နေပဲပရိသတ်ရေတော်ရဲ့မမောင်းရဘူးသူတို့ဘယ်ညာကြည့်မမောင်းတာဒိုင်းနာကားတွေနဲ့ဘာလဲဆိုရင်အိုးတိတိမင်္ဂလာစီးမှာကုံစင်းကိုအချိန်မီသွားတယ်ပြီးတော့ဒီစီးအချိန်မီပြန်ရအောင်ဘာမှမကြည့်တော့ကိုရဘူးပဲကြည့်လိုက်တာပြိတ္တရေလောဘတွေအကောင်းကောင်းနဲ့ဝရိယအကောင်းကောင်းနဲ့မရှာဘူးလားရှာတယ်ရအောင်ရှာတော့အဲ့ဒီဝရိယမျိုးနဲ့တာလေစွန့်လွတ်တဲ့အချိန်မှာဟာသာသနာအတွက်အတကယ်အကျိုးများတယ်လောကအတွက်အကျိုးများတယ်ငါလူမင်းရအောင်လူမင်းဆိုတဲ့ဝရိယစေသတစပဲထက်ပြိတ္တရေလူပြင်းတာမလူပြင်းတာရအောင်ရှာတော့ကဝရိယနဲ့လူတဲ့ဝရိယတူရဲ့လားရအောင်ရှာတော့ကအထူကြီးအထုံငယ်ကိုထည့်နေတဲ့လက်ဒီလှူတော့မင်းလို့ထုံတဲ့အခါကျတော့ဟိုအောက်ကအထုံအသေးဆုံးအထုပ်ကိုရှာတယ်။ကဲပြေးတယ်။ဥဒ္ဒရာသမ္မာကအဲ့ဒီမှာရှာတော့ကကောင်းပြီးတော့ဒီဘက်ကတတ္တာသမ္မာဆိုရင်ဖယားတရားတန်ခါယန္တမြေသုံးပါးနဲ့ကံကံအကျိုးယုံကြည်တဲ့စိတ်ကြတော့အာနေသွားတဲ့အခါဤများရင်းကဖြစ်ရတာ။ကျွန်တော်ကဒီဘဝနဲ့ပြီးသွားရင်ဘဝတစ်ခုကုန်ပြီလား။ကုန်ပါဗျာ။ဘာဖြစ်အောင်လဲ။အမရလဲလို့ပါ။ဘာဖြစ်အောင်လဲ။ကိုယ့်အကူပေးရောက်မယ်ထင်တယ်။သိနေပါဗျာ။ဟမ်။တပည့်တော်ကလက်သမီးလေးတွေဖြစ်မှာပေါ့။မယ်လက်သားလေးတွေဖြစ်မှာပေါ့မထင်ဘူးလား။အေးထင်မထင်နော်။ခင်ဗျားတို့လက်သမီးမပြည့်ဘူးဖြူစရာတော့လက်သားပြည့်နေမှာစောင့်နေတယ်။အကုန်လုံးဖောင်းနဲ့ပေါက်ခံရမယ်ဟုတ်လား။အဲ့တော့ပြောနေတာပြည်သားရေ။အာလောနာဒုရဒရမပေါင်းတော်ကောင်းနေပိုင်ဆိုင်ဝင်ရဖို့ရအတွက်ဟောဒီဘဝမှာရအောင်ရှာလိုက်တဲ့ချမ်းသာတံပရာ၄ပါးနဲ့ညီသလိုတဲ့ဘဝတံ္ဍရာမှာလူချမ်းသာနတ်ချမ်းသာမြမချမ်းသာအမြင့်ဆုံးနိဗ္ဗာန်ချမ်းသာတဲ့ရှာကြပြီဆိုရင်လည်းပြိတ္တရေတံပရာ၄ပါးဆိုတာရှိဖို့လိုပါတယ်မလိုဘူးလားလိုပါဗျာဒါကြောင့်ပြိတ္တရေဒီဘဝတစ်ခုတည်းကိုမကြည့်ပါနဲ့ဒီချမ်းသာလေးတစ်ခုတည်းသာကြည့်ရင်ပြိတ္တရေချမ်းသာပြီးရင်ချမ်းသာမှာမဟုတ်ချမ်းသာပြီးရင်ဆင်းရဲတွေပဲတန်းစီနေကိုရတဲ့စီးပွားဒီဘဝမှာတော့ဆင်းရဲနေတိုင်းနေတိုင်းပြန်မကြောက်နေရဘူးလားမပိုင်တော့ပိုင်အောင်ရှာရတယ်ပိုင်လာပြန်တော့မပြောက်အောင်ရှာရတယ်ထင်းရတယ်အာမပြောက်အောင်ထင်းကန်တော့ပြိတ္တိမလူအောင်မခွန်အောင်နေမျိုးစုံနဲ့ပူလောင်လိုက်တာဒါကြောင့်ပိုင်ဆိုင်ခွင့်ရလာတဲ့ချမ်းသာပေါ်မှာယရဏမြတ်သုံးပါးနဲ့ကံကံရဲ့အကျိုးငါပြုတဲ့ကုသိုလ်ကံကငါရဲ့ဒါနဆောင်းအားကဒီဘဝရောဘဝတန်တရာရောကောင်းကျိုးတွေပြန်လာမှာဆိုတဲ့ယုံကြည်မှုတရားလေးများထဲလို့တရားတံပတ္တိတတ္တာတံပရာလေးနဲ့များပြည့်စုံသွားရင်တော့လူပြစ်ပြီဘလူရခုလားလူပြစ်တယ်တော်တော်များများပြည့်တဲ့ချမ်းသာအောင်လှူတာလားလူပြီးတော့ချမ်းသာတာလူပြီးတော့တရားတာချမ်းသာလို့လှူတာလားလူလို့ချမ်းသာတာလူလို့ချမ်းသာတာလူလို့ချမ်းသာတာခင်ဗျားတို့စဉ်းစားကြည့်လူလို့ချမ်းသာတယ်ဆိုတော့မယုံဘူးလားယုံပါတယ်မယုံဘူးလားယုံပါတယ်သို့တော့ကိုယ့်အကိုစဉ်းစားကြည့်ချမ်းသာရင်လှူအောင်မှလို့စဉ်းစားတာများလားငါလှူရင်တော့ချမ်းသာမှဆိုပြီးတော့လှူတာများလားဒီတပတ်ဖြည်းပေါက်ကြည့်လှူအောင်မှမပြောဘူးလားအာချီမလို့ပြောမှကောင်းငါမနှက်ကံကနပေါက်ကြည့်လှူအောင်မှမပြောဘူးလားငါကလေးကမနှက်ကံပေါက်မှမှဒီပေါက်မှလှူမှဒါပဲစဉ်းစားတာများတယ်ချမ်းသာမှလှူမှများတယ်ချမ်းသာတယ်လို့ဆိုတော့ဒီထဲမှာပါလားပါလားလောဘသာတိကြီးပဲပြိတ္တရေတရားရရင်တော်ပြီဆိုရင်လူတော်သလားတော်ပါဗျာအထောင်ရရင်တော်ပြီတော်ပါဗျာခင်ဗျားတို့ကတထောင်တော့ပြောတာဟိုသိန်းတောင်းချီနေတဲ့လူတွေမေးနေပဲပြိတ္တရေခင်ဗျားတို့လိုစီရင်သာတမန်လူနန်းသားတွေနေတဲ့ရက်ကွက်ကလေခွဲတန်းခွဲရင်အရှင်ပြေသေးတယ်တတိတွေနေတဲ့ရက်ကွက်တော်တော်များများအလကားရထားတဲ့လူတွေနေတဲ့ရက်ကွက်မှာလေခွဲတန်းခွဲရင်လေသူတို့ရဖို့ရေးဒီရတော့မှာယူပြေးရတော့မှာမလို့ရေပိုက်အတွက်နေချောင်းသိမ်းကြပါဆိုမြားလိုက်တာဆိုပြီးဆွေးဆွေးခုံနေသူတွေအများကြီးပြိဿယဟောမြားလိုက်တာကပြောတာလို့သူတို့အလကားရတာအလကားဒီပရတာကဲပြိဿယအဲ့ဒါမျိုးတွေမရှိဘူးလားရှိပါရဲ့ဗျာ
ပြောလို့ရလားတကယ်ပြီးရတော့မယ်ဆိုရင်တဒါသံပတ္တိတဒါသမဒနေတဲ့အခါကျတော့လှူပြက်တယ်လားဘယ်လိုဖြစ်ဘူးဒါကြောင့်ဒုပ္ပိတ္တဒီများချင်းဖြစ်ဖို့ဒီတဘဝရဲ့ချမ်းသာလေးမကြည့်ပါနဲ့မိမိတို့ပိုင်ဆိုင်ခွင့်ရလာပြီဆိုရင်ရာလုံးလေးမှာရန်သူမျိုးငါးပါးမဖြက်စည်းရင်အဖြက်စည်းမခံရခင်လေးမှာရလာခံရရနေပြီးစောစောကတော့စာအုပ်စာပြဘိုးဘိုးဘိုးဖြားလေးတော့လူနိုင်ဖို့မလိုဘူးလားဟုတ်ပါရဲ့ဗျာတို့ရင်ဒါကြောင့်ဟောဒီဘဝကနေဘဝသန္တရာသွားကြမယ်ဆိုရင်ဒီဘဝချမ်းသာရအောင်ရှာကြသလိုဘဝသန္တရာမှာလူချမ်းသာနတ်ချမ်းသာမြမချမ်းသာအမြင့်ဆုံးနိဗ္ဗာန်ချမ်းသာရအောင်ရှာဖို့ဆိုရင်ပရိသတ်ဌာနပြုရင်လည်းသရပါမပြုရပါれသီလစောင့်တည်မယ်ဆိုရင်လည်းသရပါမသီလစောင့်တည်ဖြစ်ပါれတရားနာမယ်တရားအထုတ်မယ်ဆိုရင်လည်းသရပါမပဲဖြစ်ပါれသဒ္ဓမပိုင်ရပါမလားရပါပါဒီတလုံးကပဲခိုင်းနေတာဟဲ့သွားလို့သွားလို့ဆိုတာပရိသတ်ဘယ်သူကခိုင်းတာပါပါအကုသရာကခိုင်းတာဟဲ့သီလလေးဆုံးပြီးလိုက်အောင်ဘယ်သူကခိုင်းတာလဲတရားကခိုင်းတာပြိတ္တရိုက်ခိုင်းကိုမှတရားမရှိရင်လုံးပါမလားလုံးပါဘူးတရားလေးသွားနာအောင်ဘယ်သူကခိုင်းတာလဲတရားခိုင်းတာဟာတရားလေးမှတ်လိုက်အောင်ဘယ်သူကခိုင်းတာလဲတရားခိုင်းတာတရားအဲ့ဒီတရားကတော့ဒုပြိတ္တအာလုံးမရှိဘူးလားရှိပါတယ်ဗျာမပိုင်ဘူးလားပိုင်ပါတယ်ဗျာပိုင်တော့ပိုင်နေဗျာခင်ဗျားတို့လာတဲ့မီးမီးလာတဲ့ပြိတ္တရဲ့လင်းတော့မလင်းဘူးလားလင်းပါတယ်ဗျာဟာမီးလာပြီးလင်းနေပြီဟေးရေစက်မောင်းလိုက်သမ်းဆိုတော့မီးတိုင်းမောင်းလို့ရတယ်မရတော့ဘာလို့ရလဲ27 27 ဟောမိယာမြေဆက်လေးတင်လိုက်တော့မှာအဲ့ဒီလိုပဲခုလိုက်ပါတဲ့သဒ္ဓါတရားခင်ဗျားတို့ဘုရားဘာသာတွေမရှိဘူးလားမေးဘာပြောမလဲဟောသဒ္ဓါတော့ပိုင်တယ်စောစောအန်ဘီယာမပြည့်တဲ့မီးလိုပဲရေဆက်လေးတင်လိုက်ကြရအောင်တင်လို့ရရတယ်အခုလည်းပဲကြောင်းဆောင်ကြရအောင်ပြူကြအောင်ဆိုတော့တင်ရပြီအန်ဘီယာတစ်ထစ်တင်လည်းမရနှစ်ထစ်တင်လည်းမရသုံးထစ်တင်လည်းမရသာသမီးတိုင်မြောင်မောင်မိဘနဲ့တိုင်မြောင်မိမနဲ့တိုင်မြောင်ကလေးတိုင်မြောင်ပြိတ္တရဲ့အဲ့ကြတော့ကလေးတွေတစ်ခလုတ်မတက်သေးဘူးမိမတစ်ခလုတ်မတက်သေးဘူးယောက်ျားတစ်ခလုတ်ခလုတ်ကို၄တိလောက်တင်ပါမယ်ဖြောင်းဖြောင်းဖြောင်းဘုံဘုံရင်၃သိန်းတော့ရှူပါမယ်ကဲပြိတ္တရဲ့အံပီယာမပြည့်တဲ့အခါမတင်ရဘူးလားတပတ်တင်ရတာမယ်တင်မှပဲရမှာပြိတ္တရဲ့ဒါကြောင့်တရားကတော့အလုံးပိုင်နေပိုင်မိမဲ့ပြိတ္တရဲ့အံပီယာမပြည့်တဲ့ဘီးလိုပဲပြော့တော့တော့တရားဆိုရင်လှူပြစ်ပါမလားသာသံပရိသတ်ရဲ့ဒုပရိသတ်ကအမီယာပြည့်လားပြည့်ပါဘူး။ဆုံးပြည့်တယ်။မမြန်သေးဘူး။မှတ်အောင်ပါလား။ကြည့်တော့ပဲအပြည့်တဲ့မျက်နှာ။အဲ့ဒါပရိသတ်ရဲ့သရာကနံပါတ်၄ဘာနဲ့တူလို့ဆိုရင်ပုံမှန်လာနေတဲ့မီးနဲ့တူတယ်။နံပါတ်၁ပရိသတ်ရဲ့အမီယာမပြည့်တဲ့မီးမီးအမျက်စက်တင်ပြီးမှရေစက်မောင်းလို့ရသလိုပဲ။အားပြောတဲ့သရာနဲ့တွေ့ရင်ကိုယ့်အကူမလိုရမှာ။ဒီတရားသံပတ်ဒီပြေဆုံးလုံလုံလကားမဒီအကြောင်းလူကဘယ်လိုအကျိုးစီးဟုံးလူကဘယ်လိုအကျိုးဟာလမ်းလူကဘယ်လိုအကျိုးလူအုံးမတတိပိတတင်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 ပရိသတ်ရင်အဲ့ဒါဆိုရင်တော့မရနိုင်ဘူးလားမရနိုင်ပါဘူး။ဟောရပြီမယ်ပရိသတ်ရင်တရားကပိုင်တော့ပိုင်သွားပြီ။နည်းနည်းလေးအံပီယာတော့မြင့်လာပြီ။တကတရားကမခိုင်းမြန်မှုဆိုရင်ရောပရိသတ်ရင်ဒီမီးကအမြဲတမ်းလာလား။လာပါဘူး။ကျုံမမေးဘူးနော်ကျုံကတရားဟောချင်တော့မေးတာ။ကဲပရိသတ်ရင်မိကအမြဲတမ်းမလာဘူးဆိုတာခင်ဗျားတို့ပြောတာနော်ကျုံမပြောဘူးဘုရားသမုဒ္ဒုပြေကျုံမပြောဘူးဟုတ်လားအဲ့တော့ပြိတ္တရေတရားလည်းအဲ့ဒီလိုပဲအဲ့ဒီပေါ်နေတဲ့တရားလေးကအမြဲတမ်းခိုင်နေသလားခိုင်ပါဘူးဗျာဟုတ်တခါတခါပေါ်လာလိုက်တခါတခါပေါ်တဲ့အခါကျတော့လေအကောင်းဆုံးပေါ်ရင်လားပေါ်ပါဗျာမြန်မြန်ပေါ်လာကြည့်ကြည့်ပေါ်လာဘယ်သူနဲ့တူလဲပရိသတ်ဆရာကြီးတရားကပိုင်အောင်လဲကြိုးစားရတယ်ပိုင်ပြီးရောလဲအားကောင်းတဲ့တရားဖြစ်ဖို့ကြိုးစားရတယ်အားကောင်းတဲ့တရားဖြစ်ပြီးနဲ့ခိုင်တဲ့တရားဖြစ်ဖို့ကြိုးစားရတယ်မိလေးမြတ်အမြဲတမ်းလာရင်ခင်ဗျားတို့ယေရှုမတင်ဘူးလားတင်ပါရဲ့ဗျာတင်ရမှာပါမေတ္တာမြတ်ဖို့ဘောဒါရံလေးစီအားကောင်းပါစေရံလေးစီကောင်းမိုးလေးမြတ်မြတ်ရွာအဲ့ဒါဆိုရင်တော့ပြီးမမှန်လာမှာအခုတော့လာအောင်လုပ်ပေးကြရပါတယ်မိအားကရေအားလျက်စစ်ကြာသွားလို့မပြီးနိုင်လို့ပါဟုတ်တယ်မလားဟုတ်ပါလေဟုတ်လားအင်းပြိတ္တရဲ့ဒီမြတ်ဖြီလေးဟုတ်တယ်မလားဟုတ်ပါလေဒါပဲပြိတ္တရဲ့ဒါအမှန်ပဲလေကျုပ်မေးပါနဲ့အေးမိအားတွေကလည်းကွာလို့အလဲကြဘုံဘုံဘုရားမပြီးကျင်တာမို့တဲ့ကိုမျိုးကြီးထင်းထင်းလေးစေဒါမဲ့လို့ဘုရားတဲ့တည့်စစ်အားတွေကဟိုကအားပေးနိုင်တယ်ပဲဒီကမိကျိုးတွေကရှင်းတော့မိကျိုးတွေပြင်းတော့အာဝင်နေတော့မပြတ်နိုင်လို့ပါဘုရားတဲ့သာဓုသာဓုသာဓုလို့သူတို့ကြိုးစားပါလေမိအားကရှင်းတော့လူကြီးတွေကမဟုတ်တဲ့ကြိုးနဲ့တွေ့ခင်ခင်ဗျားတို့မရဘူးအဲ့ဒါ
မိကျိုးမကောင်းတော့မရတာတကယ်တကယ်ဒါအမှန်တိုင်းပြောတာအဲကျုပ်ကတော့တာလူကမအေးဟုတ်ပြီကွာလို့မင်းတို့ကစူးစမ်းသို့တော့မိအားဆိုတော့ तू လွှတ်ရင်ဟိုဘက်ကကျိုးကလက်ခံနေမှာဝင်တာကိုလို့ကျိုးတွေမှမကောင်းပဲကွာလို့အေးတာတူလာလို့ဟုတ်လားအဲ့တော့တရားခိုင်ဖို့မလိုဘူးလားလိုပါဗျာလူမဲ့လူမဲ့ပြောပြီးတော့ပြက်ခင်းတဲ့အချိန်တွေမများဘူးလားမများပါဘူးဗျာတရားလူမဲ့လူမဲ့ဆိုပြီးတော့တရားကနေ30ဖြစ်သွားတဲ့အချိန်တွေမများဘူးလားမများပါဘူးဗျာအဲ့မခိုင်လို့လားခိုင်လို့လားမခိုင်ပါဘူးဗျာဒါနဲ့လည်းသူများသွားပြောနေတယ်ပရိသတ်ရဲ့ကိုယ်အင်္ဂါမီးလေးမီးလေးနဲ့မမှန်လာရမယ်အားလေးနဲ့ပြရမယ်ဆိုရင်ကိုယ်တရားနဲ့ကိုယ်ပြန်တိုင်းကြည့်ငါသရာပိုင်မီလာပိုင်နေဆိုရင်တော့မီလာလိမ့်မယ်ငါသရာဒီအံမီယာပြေမီလာပြင်ရင်တော့ငါတို့မီလေးပြေလိမ့်မယ်ဘုံပစ္စည်းတွန်းပလိုက်ဟုတ်လားငါသရာဒီအမြဲတမ်းပေါ်နေသလားပေါ်ပြီဆိုရင်အဲ့ဒီမီဘယ်တော့မှမပြတ်ဘူးလေဒါကြောင့်ဘသူမှပြောမနေနဲ့ကိုယ်သရာကမပိုင်သေးလို့ပျော့သေးလို့အာမပြေတာဟုတ်တယ်မလားအဲ့တော့ပြောရင်သာကသရာဒီရှိတဲ့သရာပေါ်မှာအာကောင်းမှုလည်းလို့လေအာကောင်းတဲ့သရာပေါ်မှာခိုင်မှုလည်းလို့လေခိုင်းပြီဆိုရင်တရားတံပတ္တိတရားသာပြည့်စုံတတ္တသမ္မာတရားနဲ့သာပြည့်စုံကာဏလည်းဒီတရားကခိုင်းတာသီလလည်းဒီတရားကခိုင်းတာဘာဝနာလည်းဒီတရားကခိုင်းတာအေးအဲ့ဒီတရားကအာနေပြီဆိုတော့သွားပြီတရားဝဲသွားမလားဆိုရင်တပတ်လေးခိုင်းလိုက်ဒီဘုန်းကြီးနောက်တက်တော့ဒီနာရှိလားမရှိလားမသိဘူးစကားလည်းကောင်းနေချာလိုက်ဟုတ်ဘုန်းကြီးအမသွားကြမလားဒီဘုန်းကြီးခလည်းဘုန်းကြီးနဲ့ရှင်းနိုင်ဒီဘုန်းကြီးကလည်းရှင်းနိုင်နေမှာပါခိုင်းလိုက်ခိုင်းလိုက်ဘုန်းကြီးလာပြီဆိုမှတုတ်ကြည့်တုတ်ကြည့်ဆင်းလာတယ်မြင်ရပါတယ်ပြင်မွားဟုတ်လားအဲ့တော့ပြတာခိုင်လားမခိုင်လားဒီတရားဝဲနဲ့ကိုဒီလိုမဖြစ်နိုင်ဘူးလားမလိမ္မာနဲ့အပေါ်မှန်နေကြည့်ပါပဲဟုတ်လားအဲကြောင့်အားလုံးကိုပြောချင်တာကနံပါတ်၁ဒီဘုန်းကချမ်းသာရှာတယ်လို့ဘုန်းကတန်တရာလူချမ်းသာနတ်ချမ်းသာမြမချမ်းသာနိဗ္ဗာန်ချမ်းသာရဖို့ရန်အတွက်ဒါနသီလဘာဝနာပြုပစ်ဖို့ဆိုရင်ကိုနှလုံးသားထဲမှာတတ္ထာသမ္မတာယနာသုံးပါးနဲ့ကံကံရဲ့အကျိုးကိုယုံကြည်တဲ့တရားရှိဖို့မလိုဘူးလားမှန်ပါဗျာရှိပြီဒါဆိုရင်အဲ့တော့လည်းပြည့်စုံပြီလားတဲ့စောစောကဘယ်နှချက်လဲအေးလောကီစီးပွားရအောင်ရှာတဲ့အချိန်မှာ၄ချက်လို့ဆိုလိုပဲနံပါတ်1တရားတော့အားကောင်းတယ်ဘုရားတရားတန်ခါတော့ယုံကြည်တယ်ပြိဿယေသီလကြတော့မဖြူမစင်ဆိုတဲ့အခါကြတော့သီလမဖြူစင်ရောပြိဿယေကိုရောသူများရောအလုပ်ဖြစ်ပါဖြစ်ပါဗျာဖြစ်ဖို့ပြိတ္တရဖြစ်ပါမလားဖြစ်ပါဘူးကိုကိုယ်တိုင်ကသီလမဖြူစင်ဘူးဆိုရင်သီလကိုတန်ဖိုးမထားဘူးဆိုရင်သီလဖြူစင်အောင်ကျင့်နေတဲ့လူတွေညာနေပုံမှာကိုကတန်ဖိုးထားတတ်ပါမလားထားတတ်ပါဘူးထားတတ်ဘူးပြိတ္တရပတ်တာသူများရဲ့အကျင့်စရိုက်သူများရဲ့ character ကိုများများကြီးစွပ်စွဲနေတဲ့ပုံကိုလေစွပ်စွဲတဲ့အထင်မကြီးနဲ့ဧကန္တသူတစ်ခုခုတော့မှားနေပြီသူ့မှာကဓာရီမရှိဘူးဆိုရင်သူ့လိုတင်ပေါ်ဒီဘက်ညှိတာလည်းအများကြီးမရှိဘူးရှိတယ်သူများမကောင်းကြောင်းများများပြောတဲ့ဘုန်းကြီးသူများမကောင်းကြောင်းများများပြောတဲ့လူမှတ်တာပြည့်တယ်သူ့မှာအာနေချက်တစ်ခုတော့ရှိနေရှိတာမရှိတာတကယ်သာသီလကိုကိုကျင့်တရားကိုတန်ဖိုးထားတဲ့လူဆိုရင်သူများသီလကိုလောလောလေးမပြမရဘူးပြမရပါမလားအဲ့တော့ကိုကသီလကိုတန်ဖိုးမထားကိုကသီလမပြည့်စုံတဲ့အခါကျတော့သူများရဲ့သီလကိုဟာသူကသီလဘယ်လောက်ရှိမှမသိဘူးငါပြမလို့ဖြစ်ဖို့ဆိုတဲ့စိတ်မဝင်တော့ဘူးသူလည်းကိုယ်လိုပဲနေမှာပဲထင်ပြီးတော့ကိုယ်ဆိုင်နဲ့နှိုင်းပြီးတော့ပဲမဟုတ်တာလေးနဲ့ပြောတတ်တယ်အဲ့လိုဘုန်းကြီးတို့အဲ့လိုလူမျိုးတွေညံ့ညံ့တတိထားဒါဘုန်းကြီးဘာမှမယွေဘူးဒါလောကမှာဖြစ်တတ်တဲ့သဘာဝတွေပဲဒါကြောင့်ပြောလို့ရတယ်သတ္တာသမ္မတာယုံကြည်နေုံနဲ့ပြည့်ပါမယ်ပြည့်ပါပါဘုရားယုံကြည်နေုံနဲ့ပြည့်တဲ့ချမ်းသာမရနိုင်ဘူးယုံကြည်တဲ့အတိုင်းဘုရားကသီလကိုစောင့်ရှောက်မယ်ပြောတယ်ရန်နေလဲ99တွေဒီသီလတွေစောင့်သိနေတယ်ငါတို့လည်းရှိတဲ့၅ပါးလေးကိုတော့ကာယကံဝစီကံနှစ်ပါးလေးလုံးရင်ပြည့်ပြီဒီတော့တို့လည်းသီလတံပတာပြည့်စုံအောင်ကြိုးစားမယ်ဆိုရင်လူတိုင်းလူတိုင်းမရနိုင်ဘူးလားမရနိုင်ပါဘူးရနိုင်တယ်ဒါကြောင့်ဒုတိယဘဝတန္တရာခရီးဟိုးမကူးနဲ့အောင်ဒီဘဝမှာလည်းကပြိတ္တရင်ချမ်းသာတစ်ခုတိုးကျင်နေဆိုရင်တတ္ထာတံပတာရဲ့နောက်မှာသီလတံပတာပါဖို့မလိုဘူးလားပါပါပါခဏပါရပြီလားဟုတ်ဒါဆိုရင်တတ္ထာသီလတရားလည်းကောင်းတယ်။သီလလည်းပြည့်စုံတယ်။ပရိသတ်ရဲ့သို့တော်လည်းပဲကိုရှိတာကိုမျှဝေစားသုံးတဲ့စိတ်ဓာတ်ကိုရှိတာကိုမျှဝေခံစားတဲ့စိတ်ဓာတ်ပေးလို့တဲ့စိတ်ဓာတ်စွန့်ကြဲတဲ့စိတ်ဓာတ်မရှိရောပရိသတ်ရဲ့အစဉ်ပြေပါမလား။သီလတော့အားကောင်းတယ်။ပေးကားစွန့်ကြဲတဲ့စိတ်ကြတော့မရှိဘူး။သို့တော်သီလတော့ကောင်းတယ်မကောင်းဘူးလား။ကောင်းပါရဲ့။ဘုရားတရားတန်ခါတော့ယုံကြည်တယ်မယုံကြည်ဘူးလား။ယုံကြည်ပါရဲ့။သို့တော်ပရိသတ်ရဲ့ဟာသီလပြည့်စုံရင်တော်ပြီ။လူမနေပါဘူးကွာ
လူတော့လေသူတို့လည်းပဲသီလပဲဆိုငါလည်းသီလပြည့်ဆိုရင်တော့ငါလည်းရတာပဲဆိုရင်စိတ်ဓာတ်တွေမဝင်နိုင်ဘူးလားအဲကြောင့်ပရိသတ်ရေကို့မှာသီလဘလောင်ပြည့်စုံပြည့်စုံပရိသတ်ရေလူတာနဲ့သီလနဲ့ဆိုင်တယ်လားဆိုင်ပါဘူးခင်ဗျာကျွတ်တို့ဘုရားလောင်းကျွတ်တို့ဘုရားဘုရားမဟုတ်ဘုရားလောင်းမဟုတ်ဘုရားဖြစ်တဲ့အခြေတော်မှာမြတ်စွာဘုရားပြန်ဆုံးခြင်းလူနာတာတွေမရှိဘူးလေဟုတ်ပါရဲ့ခင်ဗျာဒါပဲစာကအောင်စာကစွာအောင်များများနားလေကိုကများများလူပြစ်တယ်ဒါကြောင့်ပရိသတ်ရေပိုင်ဆိုင်ဝင်ထဲကနေပီကန်းတဲ့စိတ်၊တူတန်းတဲ့စိတ်၊စွန့်လွတ်တဲ့စိတ်ဆိုတဲ့သာခသံပဒါကလည်းပြည့်စုံမှုအရင်ရေးကြည့်ပါလား။ရေးမကြည့်ဘူးလား။ပြည့်ပါရဲ့ဗျာ။စောစောပြောလို့ချမ်းသာမှလူမယ်ဆိုရင်လူပြစ်ပါမလား။မပြစ်ပါဘူးဗျာ။ချမ်းသာတယ်ဆိုတာရောင်ရဲတဲ့အရာခွဲရတာ။မဟုတ်ဘူးပရိသတ်ရေဒီလောက်လေးဆိုတော်ပါပြီဆိုတာအလကားပြောတာ။ထိုင်စရာနေရာတော့ဟောဒီနေရာမှာပရိသတ်ရေတရားနဲ့တရားချက်ပြီးတော့ထိုင်ရတာနဲ့ချောင်းချောင်းလဲလဲဘေးရလို့ရတယ်။အချင်းကြီးမကောင်းလို့တရားနဲ့တို့ရင်ထိနေတော့မှကိုတော်ကိုဒုဘုံမှာသူတို့ကပြင်လာတရားဝဲမပြီးသေးဘူးဟောဘတ်ရွှေလိုက်ဒီဘတ်ရွှေလိုက်လားလေးလိုက်ချမ်းသာမယ်ရမယ်ဆိုရင်ခဏလေးချမ်းသာရောမလိုချင်ဘူးလားတသလုံးချမ်းသာတသန္တရာလုံးချမ်းသာအမလေးတသလုံးချမ်းသာတော့မပြောနဲ့တသန္တရာလုံးချမ်းသာလိုချင်တော့ရှိတာလေးများများစွန့်ညာမနိုင်တာကိုတော့မစွန့်ပါနဲ့နိုင်တာကိုတော့စွန့်ရမှာပဲပရိသတ်ရေတည်သွားရင်ပါပါမှာမပါဘူးဗျာမပါဘူးမပါဘူးပရိသတ်ရေတည်သွားရင်မပါဘူးဆိုတော့သိတယ်အမတိခင်ကိုစားရအောင်ပါဆိုတော့သိတယ်သို့တော်ပရိသတ်ရေတည်သွားရင်ငါတော့တော့မပါတာမှန်တာဘောဘာသာသမီးတွေကဘလို့လို့မလဲဆိုပြီးတော့မတွေးဘူးလားအဲ့ဒါမျိုးတစ်ဆွေလုံးတစ်မျိုးလုံးတော့တွေးမှတော့ကိုကလူစရာကြံမအောင်ပါမကြံတော့ဘူးဒါပရိသတ်ရေကို view သွားတဲ့ဟာကိုနောက်ပါမှာပဲကိုသားသမီးကနောက်ကနေပေါ်ရင်တည်ရမှာအမေအများအများယူတော်မူပါကိုကဘယ်တော့ရောက်နေမှမသိဘူးရပါမလားရပါပါဗျာ။ရမန်းသည်မရမန်းသည်ကိုကလည်းပဲအဲ့ဒါညပြီးငါသည်ငါသားသမီးအပြောင်းဝေးပါနေတော်သည်။လက်တွေ့တခါလဲသေသွားလို့ရရတဲ့နဲ့ကိုကပါစင်တခါလဲထုတ်သွားလို့ရရတဲ့သူများပြိမဲ့လက်ဆောင်ပြောတဲ့ဘဝကိုမားနေလားမှန်နေလား။မှန်နေပါဗျာ။မှန်နေတယ်ဒါကြောင့်သူများပြိမဲ့ပါစင်ပြောနေတဲ့ပို့ထုတ်ကိုတခါလဲထုတ်သွားထုတ်ပြီးပြီလား။ဘာထုတ်တော့။ဒါကြောင့်နံပါတ်3ပြည့်စုံရမှာဘာသမ္မာလဲ။စာခသမ္မာဒီဘယ်နဲ့ကြံပြီးသားမလဲသဒ္ဓါသဗ္ဗရာပြည့်စုံရင်ပရိသတ်ရဲ့ဌာနသီလဘာဝနာတွေပြုပြည့်တယ်သီလသဗ္ဗရာပြည့်စုံပြီဆိုရင်တရားမင်းကြီးကာရဝတ္တပရိသတ်ကိုလာရောက်ပြီးတော့ခရောလိမ့်မယ်ဟောဒါပြီးသာဃသဗ္ဗရာပြည့်စုံရင်လူရှင်ယဟန်တွေကပေးတဲ့မေတ္တာတွေအခုမှမရောက်လာဘူးလားရောက်လာပါဗျာကျမ်းမာကြပါစေဒီလူရှင်တွေချမ်းသာကြပါစေဟောပရိသတ်မလာဘူးလားအနည်းဆုံးအယတ္တမားကနေဟိုးအမြင့်မြတ်ဆုံးဘုရားရှင်အထီးကိုလူတိုင်းနဲ့တဲ့အလို့တခုရသွားရင်ကိုယ့်ပေါ်မှာမေတ္တာတွေပြန်ပြီးတော့မလာဘူးလားပါပါပါဟောသူတော်ကောင်းကြီးရဲ့မေတ္တာတွေပြန်ရရင်ကိုယ့်မှာဘလောက်ပျော်စရာကောင်းလဲဘုန်းကြီးတွေပို့တဲ့မေတ္တာဟာယန္တာတွေပို့တဲ့မေတ္တာအဘုရားရှင်တွေပို့တဲ့မေတ္တာအစင်းနဲ့များမြင့်မြတ်တဲ့မေတ္တာတွေများကိုယ်ခံစားဝင်ရရင်ပျော်စရာမကောင်းဘူးလားပါပါပါတကယ်ပဲပရိသတ်ကြီးဘုန်းကြီးတို့လေအခုတရားဟောတာအမှန်တိုင်းပြောတာနော်ဟုတ်တော့ငွေကြီးတယ်လေဟောတာမဟုတ်နာမည်ကြီးဖို့ဟောတာလည်းမဟုတ်ဘာလဲဆိုရင်ဟောငါကျမ်းမာရေးမကောင်းစင်လားငါ့ကိုမြန်မာနိုင်ငံရှိတဲ့ဟောရန်ကုန်မင်းလေးဆရာတော်လေးစာသင်တဲ့ကြီးတွေကဆရာတော်လေးစုပြီးတော့ငါ့အတွက်မေတ္တာပို့လေးစုတောင်းပွဲလုပ်ကြတယ်ပြောတယ်အခွေတွေပို့ကြမကုန်ကြီးတာအမငင်းတဲ့ကွာငါတို့တွေဒီမှာမင်းမေတ္တာပို့နေတယ်ဟောဝမ်းသာလိုက်တာအင်းစီဆိုတော်ဘုရားဆိုရင်တယ်လီဖုန်းနဲ့အနာကတ်မင်းကွာတယ်တယ်လီဖုန်းကိုဖွင့်ထားတယ်ငါရွတ်ပြီးတယ်ဆရာတော်ကိုယ်တိုင်ဘမပြင်းနဲ့တယ်လီဖုန်းနဲ့ပြည့်ရုပ်ပြီးကိုကဒီပြည့်ပြင်းအောင်ပြန်လာပြီ။ရှင်တော်ကငါ့ကိုမေတ္တာအပြည့်နဲ့ရုပ်ပြီးနေတာပဲဆိုစိတ်ကလည်းဝမ်းသာလို့မျက်ရည်ပေါ့ပေါ့ပေါ့ကြာတာတို့ကိုငုံမျက်လုံးရတဲ့အနေခေါ်ခဲ့ရတာ။ရှင်တော်ဘုရားကပြီးတော့ဝမ်းနေလို့မပါဘူးဝမ်းသာလို့ငိုတာပါ။ကဲပြောရတာကအဲ့ဒီမေတ္တာလေဒီလောက်ဖြူစင်ပြည့်မြတ်တဲ့သီလသမာဓိပညာရှင်တော်ဘုရားကြီးတွေကပေးတဲ့မေတ္တာကိုရလိုက်တာအစွမ်းဘူး။အဲ့ဒါလေးအဲ့ဒါလေးပြိသက်မိမိတို့ကဒါနာလေးပြုလိုက်မယ်သီလသမာဓိပညာပြည့်စုံတဲ့ယဟန်ဒီလူပုဂ္ဂိုလ်တွေဟာဘုရားရှင်တန်အောင်ပြုလိုက်မယ်အဲ့ဒီပုဂ္ဂိုလ်တွေကကိုယ်ပြုလိုက်တဲ့ဟာအလူရှင်တွေကျမ်းမာကြပါစေချမ်းသာကြပါစေဘေးရန်ကင်းကြပါစေဆိုတဲ့မေတ္တာတရားပြိဿရရှင်တွေကလာတဲ့အတွက်အဲ့ဒီမေတ္တာများစူးစူးရှက်ရှက်ခံစားလိုက်ရရင်ကိုယ်မှာကြောက်ရွံ့လာမယ်အန္တရာယ်တွေချက်ချင်းမလွတ်နိုင်ဘူးလားအေးဒါကြောင့်သာဃသံဗရာဆိုတာဘုန်းကြီးတွေကိုလှူဖို့အရက်တဲကိုလှူဖို့ကြီးခေါ်တာမဟုတ်ပါဘူးပြိဿလူတယ်ဆိုတာကိုရတာလားကိုယူပါလားကိုယူပါပါခဲပရိသတ်ရေကိုပါရလဲဒီနေ့ပဲပြောခဲ့ရတဲ့လေကူเจ้าမှာဟိုနောက်ထပ်
ေလူရှင်တဲ့ဒကာကြီးတွေဟာကျောင်းတဲ့ပရိသတ်ရေ6ပါးလုံးလောက်ဝင်နေဇေဒီတစုကြီးတယ်အဲ့ဒီဇေဒီအထိဗျာတဲ့အဲ့ဒီဇေဒီအထိလမ်းပေါင်းဖို့လည်းတပည့်တော်လုပ်ပေးမယ်ဇေဒီကိုလည်းလူရှင်တယ်ဗျာဆိုတော့ဘေးကလည်းဖုံးမွားတော့ရပြန်ပြီတဲ့ပျော်နေမှာပဲအပလီတည်လိုက်ပါတော့ရတာကသူတို့ရသွားတာလို့သူတို့ရဲ့ထက်တန်ဖြူစင်တဲ့သဒ္ဒါတရားကသူတို့ကုသိုလ်တွေတပုံကြီးရသွားတာဟောဒီကိုယ်တော်ကငလင်းတငင်းချက်ချင်းရလိုက်တာတော့ဒုက္ခကြီးတစ်ခုရတာလို့ရအောင်မလဲဒီစီဒီကိုတခါတည်းသာယာကြီးနေဖို့ဒီနိုင်ရင်ကောင်းဖို့ပြိတ္တရေဘာရလဲဒုက္ခစေဒုက္ခရလိုက်တာသို့တော့အဲ့ဒီဒုက္ခကြီးကျမ်းမာရေးကောင်းကောင်းသဒ္ဒါကောင်းကောင်းနဲ့လွတ်လာရင်တော့ဒီဘဝနဲ့ဘဝတန်တရာတို့ကကြီးမားတဲ့ချမ်းသာကြီးမလာဘူးလားအခုအရင်ရတာကသူကဘာရလဲသူကကုသိုလ်သူကအရင်ကုသိုလ်ချမ်းသာရသွားတာကိုကအဲ့ဒီရတဲ့ကုသိုလ်ကိုသူရတဲ့ကုသိုလ်နောက်တဲ့အယောင်ထွက်အောင်လုပ်ရအောင်ပါအဲကြောင့်ကုသိုလ်ပြုတယ်ဆိုတော့အလူခံပုဂ္ဂိုလ်ကအရင်ရတာလားကိုကအရင်ရတာကိုကပါကိုကအရင်အဲ့ဒါလေးပဲဒါကြောင့်စာခသံပဒါလေးနဲ့ပြည့်စုံအောင်လုပ်ပါခုဘုန်းကြီးမဒီဘုန်းကြီးမဓမ္မဓမ္မကတိကနာမည်ကြီးမလေးဘယ်ဆရာတော်မဒါတွေမစင်းစားနဲ့ဟောဒီထိတ်တင်သွားလိုက်တဲ့တင်ကုန်ကြောင်းမရှိဘူးလားရှိပါတယ်တင်ပြကြောင်းမရှိဘူးလားတဏ္ဍာတရားကျော်ကြောင်းဒီကြည့်ပဲပြိဿရေခမည်းတော်စောတိုးချဲ့ရင်တော့မှတဏ္ဍာတဘာတဆုံးမရဟင်းတပိတ္တနှစ်ပိတ္တကျော်လာမပြောနဲ့ငါးပိတ္တလောက်ချက်တော့မှတဘာတဒုံးမရဘူးသို့တော်ပြိဿရေကိုလူလဲတဲ့ဆွမ်းကတဏ္ဍာတရားရဲ့ပြီးလာမဲ့မေတ္တာတွေမရဘူးလားရပါပါဘုရားတဏ္ဍာတရားရနေတဲ့ကုသိုလ်တွေကိုမရဘူးလားရပါပါအဲ့ဒါပဲဒါကြောင့်ပြောကျင်တာကညီမြချင်းဖြစ်ပါစေဆိုတော့ဒီဘဝချမ်းသာကိုကုံယုံရှာနေတယ်လို့ပဲဘဝတန္တရာချမ်းသာအတွက်ငါညီမြချင်းဖြစ်ပြီလားတရားသံဃာငါပြည့်စုံပြီလားသီလသံဃာငါပြည့်စုံပြီလားစာဃသံဃာပြည့်စုံပြီလားစဉ်းစားဖို့မလိုဘူးလားမလိုပါဘူးခင်ဗျညီမြချင်းဖြစ်ပြီလားဟောဒီဘက်ကဘာပြောလဲဖြစ်ပြီလားဟောမဖြစ်သေးဘူးဒီဘက်ကဟောဘယ်တော့ဖြစ်မှာလဲဒါဆိုရင်ကျုပ်ကဒီဘက်ကတပါးဆော့ခဲ့တယ်မဖြစ်နောက်တဲ့တပါးကြံနေတယ်ဟိုဘက်၄ဘက်ဒီဘက်ဒီဘက်မှာ၄ဘုံ၃ဘုံနဲ့ပဲပြက်နေပြီခွဲရဟမ်ကဲပြိဿရေဘယ်နှပါးကြံနေလဲအရေးအကြီးဆုံးကနောက်ဆုံးကတော့ပြိဿရေမလုံမဖြစ်မရှိမဖြစ်ပညာသံဗဒါဘာသံဗဒါလဲပညာသံဗဒါပညာသံဗဒါဟောဒီဘဝမှာရလိုက်တဲ့လောကီပညာတွေဘွဲ့ဘယ်နှပွဲရပါစေထောင်သားတွေဘယ်နှခုပဲတက်ပါစေပြိဿရေတဘဝတနက်စားတော့မှအချိန်လေးမကောင်းတဲ့ပုံပေါ်ရအများကြီးပါအများဘူးလားကောင်းတာဝင်ရင်အတူတူတော်ကျိုးတော်တကယ်ချင်းနဲ့စာရင်းနဲ့ယုံနေရတာရှိတယ်။တရားကိုတွဲခေါ်ရင်ခေါ်ခိုင်းနေရတာရှိတယ်။မတက်လို့မဟုတ်ဘူးပြိတ္တရေ။တက်တယ်သို့တော့တက်တဲ့နေရာမှာစာရေးပြီးရေးပြီးတော့လုတ်တက်တဲ့ပုံပုံရှိတယ်။ဟောမှပြောမှလုတ်တက်တဲ့ပုံပုံရှိတယ်။စာသင်ပြီးမှလုတ်တက်တဲ့ပုံပုံရှိတယ်။ဘုန်းကြီးတိုင်းကိုဟောနိုင်ရင်ဟောနိုင်ပါဘူး။ဘဟောတက်တာပြောတာမဟုတ်စာတက်တယ်သို့တော့သူ့ပါရမီသူ့ကံလည်းပန်းအောင်မှာ။ပြောပြောလို့တာကတဘောတက်နေစာရတဲ့ဘွဲ့ဆရာဝန်တူတူဆရာဝန်လည်းမချမ်းသာဘူးအင်ဂျင်နီယာအတူတူအင်ဂျင်နီယာလည်းမချမ်းသာဘူးဘုန်းကြီးအတူတူဘုန်းကြီးလည်းမချမ်းသာဘူးတိပိကဒရအတူတူတိပိကလည်းမချမ်းသာဘူးပြိဿကြီးကိုရတဲ့ပညာလေးနဲ့ကိုယ့်ရဲ့ပါရမီကံလေးမဆက်သမျှစောင့်မနေရဘူးလေတဘောရတဲ့ပညာကတန်ဖိုးကြီးရလို့ပြောလို့ရပါဘူးရပါဘူးရပါဘူးတကယ်တော့ပြိဿကြီးပညာသံဗရာဆိုဘုရားမင်းငယ်တာဟောဒီရထားတဲ့တလံများလောက်ခန္ဓာလေးမင်းတို့ခန္ဓာကိုယ်ကအနေစာမမြဲဘူးနော်မမြဲဘူးဒုက္ခဆင်းရဲကြီးနော်မချမ်းသာဘူးအနတ္တမင်းတို့မပိုင်ဘူးသူဖြစ်တဲ့အတိုင်းမင်းတို့လုံနေရတာဆိုတော့ဖခင်ရဲ့အရေးကြီးဆုံးဒီစကားလေးသုံးလုံးခန္ဓာပေါ်မှာဉာဏ်မတွေ့သေးသမျှဝိပဿနာဉာဏ်ပညာပြောလို့ရပါမလားမရပါဘူးခင်ဗျာခန္ဓာလေးတွေ့လိုက်ဝိပဿနာဉာဏ်ပညာစမတွေ့ဘူးလားတွေ့ပါတယ်ခင်ဗျာအဲ့တော့အဲ့ဒီပညာကိုရပြီလားမရပါဘူးစဉ်းစားအရေးမကြီးဘူးလားကြီးပါတယ်ခင်ဗျာတရားရှာရင်ဘုမတ်ပါတွေ့ပြီလားတနေ့ချင်းတွေ့ကြမှာဒီမှာအခုတော့တွေ့ပြီဘာလို့လဲတနားရီလောက်ရှိတော့ညောင်းလာပြီကဲမရိတ်တယ်မညောင်းဘူးလားညင်ထိုင်လိုက်တော့မကောင်းဘူးလားရာသီနေသူတော်ထိုင်နေတဲ့တွေ့ထိုင်ဖို့ဟောပြိတ္တရေပြောလို့လာတာပညာဆိုတာမြန်မြန်ပြောရရင်ခန္ဓာပေါ်မှာတွေ့အောင်ရှာတဲ့ဝိပဿနာဉာဏ်ပညာပါရမီကံပြည့်အောင်ကြိုးစားလိုက်တော့တသိမြင်သားတဲ့မဉ္ဉာဏ်ဖွဉာဏ်ပညာသည်တကယ်ဘဝတန်ត្រာမှာလူဖြစ်ခွင့်ရာတော့ရအောင်ယူရမယ်ပညာတံပဒါပါပဲအေးမကြည့်ဘူးလားမကြည့်ပါဘူးခင်ဗျဟောဒီဘက်မှာကဥဌာဏတံပဒါပါရခတံပဒါကလျာဏမိတ်တံပဒါသမဇီဝိတတံပဒါလေးချက်ညီညီနဲ့တက်ညီချက်ညီလက်ညီစူးစမ်းပြီးတော့ချမ်းသာနေတဲ့တထေးတွေကိုယ့်အကူစဉ်းစားကြပါငါသည်ဒီဘက်ကချမ်းသာတော့ရအောင်ရှာနိုင်လို့လူချမ်းသာဖြစ်နေပြီဟောဒီဘက်ကချမ်းသာတော့ငါရပြီလားငါမှသဒ္ဓါတွေပြည့်ပြီလား
သောသောပြောပြည့်ရင်လည်းပိုင်တဲ့သရာဖြစ်ပြီလားပိုင်ပြီဆိုရင်လည်းပြိတ္တအံပြာပြည့်တဲ့သရာဖြစ်ပြီလားခိုင်တဲ့သရာဖြစ်ပြီလားစဉ်းစားဖို့မလိုဘူးလားဟုတ်ပါဘူးငါသရာပြည့်စုံပြီလားသီလပြည့်စုံပြီလားစာကပိကံစွန်ကျင်းတဲ့လက်ငါတော်တော်များပြီဒါမှမဟုတ်ငါရတာတဲ့ယုတ်တရားနံတရားကိုရှုမှတ်တဲ့ဘာဝနာဝိပဿနာဉာဏ်ပညာဗဉ္ဉံပုံဉာဏ်ပညာရပြီလားကိုယ့်အကိုစဉ်းစားရင်မရဘူးလားမရပါဘူးအေးဒါကြောင့်ညီမြချင်းဖြစ်တယ်မဖြစ်ဘူးဆိုတာမိကုံထုတ်လိုက်ပါတယ်ညီမြချင်းဖြစ်ပြီလားကိုယ့်အကိုအင်ရောရင်စဉ်းစားပြီးတော့မဖြစ်သေးရင်ဘာလုပ်မလဲဖြစ်အောင်လုပ်ပါအချိန်မီလေးမှာပြိတ္တရင်ပူမနာမတေမမလုံးနဲ့စောစောပြောထားတယ်ဒီနေ့ဒီနောက်တော့ဟောနိုင်မယ်မထင်ဘူးမောနေတာမောရင်ဟောလိုက်တာပြီးသွားပါပြီအာလုံးညီမြချင်းဖြစ်အောင်ကြိုးစားရင်းနဲ့အမျက်ဆုံးဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုဒီဘဝကနေပဲမျက်မှောက်စတင်ပြုနိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေတည်းတရားတော်များတရားရှင်ပြပါတည်းဗျာဒေသေတံသောတာဗုဒ္ဓေနသုနေတဝါဓမ္မဒေသနအဘိနန္ဒနာစေတေနသာဓုသာဓုတိပါတ္ထာသာရဟောတရားနာလာကြပါれမြာဒဂရမပေါင်းသူတော်ကောင်းတို့ဒုမေသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေသာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုသုဒ္ဓဖြာပြာကိုပေးစွာတော်မူသောဘုရားရှင်ကိုတော်မြတ်ကြီး၏တန်ဒီကံအထံတော်မဒေသီတံတဆင့်ခံကားခေါ်ကြအသောဣမံဓမ္မဒေသနံဒီဘဝချမ်းသာကိုရနေကြတဲ့တို့တရားဓမ္မပေါင်းသူတော်ကောင်းဒီဘဝတန်တရာချမ်းသာရင်းနဲ့ဒီဘဝချမ်းသာငါညီမြချင်းဖြစ်ပြီလားလို့ကိုကိုကိုမိငွန်းထုတ်နိုင်ဖို့ရန်အတွက်ဤတံခေါ်ကြတဲ့ဤတရားဒေသနာတော်မြတ်ကိုသူနေတဝါကောင်းစွာယုတိနာကြကြကုန်ပြီသည်ဖြစ်၍အဘိနန္ဒနာစေတေနအလွန်နှင့်သက်ရွှင်လန်းဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်အဘိနန္ဒနာစေတေနခောရိကိုရောငါတို့ကိုတဘဝစာပဲကြည်တယ်ဘဝတန္တရာချမ်းသာမကြည်ဘူးလို့ပြောသွားတာအောင်မလေးမကြည်နဲ့ဘူးလို့စိတ်ထဲမှာကြည်ခဲလို့ကြံခဲ့မယ်ဆိုရင်ပရိသတ်၏စိတ်ဆိုးရင်လည်းပြစ်တော်မတင်ပါဘူးတကယ်ပြေလားမပြေလားပြင်းလက်တွေရေရေကြီးပြနိုင်ပါလေဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းပြရင်ကိုချမ်းသာကိုရှာကိုတရာကိုစစ်လို့အာလောကတို့တရားနာပရိသတ်တွေကိုဘက်ကိုပြန်လာတွေ့ကြီးလင်းတဲ့စိတ်ကလေးတွေအမြန်ဝင်ကြည်ကြည်နက်နက်ကြီးကြီးလင်းလင်းဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်သောသူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်တံကိုဘာသာထားသုံးကြိမ်သုံးဝါနှုတ်မြတ်ဟာ၍ကောင်းစွာမသွေကျူးရင်လိုက်ကြလီကုန်ရသည်